တော့နော်ဒီနေ့သင်မဲ့အကြောင်းအရာကပါတယ်ဆိုရင်ဟိုတစ်ပတ်ကနော်ဒီတူဝါ electronic business အဲ့ဒါနဲ့ပတ်သက်လို့ assignment ဘယ်လိုရေးရမယ်ဆိုတာကိုပြောထားတာဖြစ်တယ် MDT 301က electronic business electronic business ဆိုတာကဆရာတို့အနေနဲ့နော်ဒီ business လုပ်တဲ့အခါမှာဆိုရင် online business ကိုသုံးတယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းနဲ့ပတ်သက်လို့နော်ဒီ assignment တစ်ခုလုပ်ဖို့ဆရာပြောထားတယ်အဲ့ဒါနဲ့ပတ်သက်လို့ပြောမယ်
business တစ်ခုလုပ်တဲ့အခါမှာဆိုရင်ဘာလုပ်ဖို့လိုလဲဆိုတော့เนาะအဲ့ဒါနဲ့ပတ်သက်တဲ့ဒီเนาะ feasibility study ကိုလုပ်ဖို့လိုတယ် feasibility study ဆိုတဲ့ဟာကเนาะဘာလဲဆိုရင်ဒီ business တစ်ခုလုပ်တဲ့အခါမှာဒါနဲ့ပတ်သက်လို့နည်းပညာဘယ်လိုရှိသလဲเนาะနောက်ကငွေကြေးအရေးအမြစ်ကဘယ်လိုရှိသလဲနောက်ပြီးနည်းပညာနဲ့ပတ်သက်တဲ့เนาะကန့်သတ်ချက်တွေဘာတွေရှိသလဲဘယ်လိုအောင်မြင်အောင်ပြုလုပ်နိုင်မလဲเนาะနောက်ကဘာတွေသတိထားဖို့လိုတယ်အဲ့ဒီအချက်တွေအကုန်လုံးကဆိုရင်ဒါ business တစ်ခုလုပ်ဖို့အတွက်အရေးကြီးတာဖြစ်တယ်အဲ့တော့ဆက်စပ်ရင်းမှာဆိုရင်ဒီ business တစ်ခုနဲ့ပတ်သက်တဲ့ feasibility study မှာဆိုရင်ဆက်စပ်ရင်းပါမှာ executive summary ဆိုတာပါမယ် executive summary ဆိုတာတော့ဒီ project နဲ့ပတ်သက်လို့လုပ်တဲ့အခါမှာเนาะအကျဉ်းချုပ်ကိုတင်ရမယ့် report တစ်ခုရှိမယ်နောက် project ရှိမယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာအကျဉ်းချုပ်ကိုရေးတာဖြစ်တယ် so in this case the business management our objective is how to start the electronic business before you start the electronic business the first thing is you have to provide the feasibility studies feasibility studies you have to study and provide a report on your business how the business can be developed what are the important factors, what are the important aspects, and what are the constraints both need to be addressed. Those should be included in the feasibility studies. To begin with the feasibility studies, the first step is that you have to provide the executive summary. Executive summary ဆိုတာတော့ကိုက report တစ်ခုရေးတဲ့အခါမှာဆိုရင် report ရဲ့အစပိုင်းမှာဘာကိုရေးရမယ်ဘာတွေတင်ပြရမယ်အဲ့ဒီအချက်တွေအကုန်လုံးကိုတော့ထည့်သွင်းရတာဖြစ်တယ်ဒါက executive summary လို့ခေါ်တယ် So in the executive summary, firstly you have to outline the brief regarding your report. What are the facts to be included? What are the important aspects? What are the technical constraints? Those need to addresses in the executive summary. So that the executive summary is we are doing the electronic business. So that we have to provide the executive summary to establish the business. အဲ့တော့ business ကနာမည်တစ်ခုကိုကရေးဖို့လိုတယ်အဲ့ဒီ business နာမည်ကတော့ဗာလဲဆိုဥမာအဖြစ်ကိုက web page လုပ်ပြီးတော့ marketing လုပ်တာမျိုးအဲ့ဒီ business ပေါ့လေဟုတ်လား marketing by web pageအဲ့တော့ကိုလုပ်ငန်းကိုကိုကတစ်ခုခုကိုကဖော်ပြရမယ်เนาะဘာနဲ့ပတ်သက်လို့ကိုကအယောင်းဝယ်လုပ်ချင်တာပဲဖြစ်ဖြစ်ပစ္စည်းကြော်ညာတာပဲဖြစ်ဖြစ်အဲ့ဒီလုပ်ငန်းတစ်ခုနဲ့ပတ်သက်တဲ့အကြောင်းအရာကိုကိုက web page လုပ်မယ်အဲ့တော့ဒါ marketing business web page ပေါ့ web page ကတော့ကိုကနော်ဒီ Facebook group တွေသုံးပြီး Facebook page တွေသုံးပြီးတော့လဲဒီနော် page ကိုကိုကရေးလို့ရတယ်အဲ့လိုရေးတဲ့အခါမှာဆိုရင်ဒါ marketing business web page ကိုကိုကအဲ့လိုရေးရမယ်ရေးတဲ့အခါမှာနော်အဲ့ဒီဟာနဲ့ပတ်သက်တဲ့အကြောင်းအရာဘာတွေပါမလဲဆိုရင်နော် it will include business outline market potential it will include the market outlines business outline market potentials and technical capability technical capabilities and delivery efficiency cost time schedule
etc ဒါနဲ့ပတ်သက်လို့ကစစရင်ကိုကဒီ report ရေးမယ်ဆိုရင်ကိုက executive summary ကိုစပြီးရေးရမယ်ရေးတဲ့အခါမှာဆိုရင်ကိုရေးမဲ့ report မှာဘာတွေပါမလဲပါမဲ့အချက်အရာတွေကိုစရင် outline တွေထည့်ရေးရမယ်အဲ့တော့ဆရာတို့အနေနဲ့ကနော် MGD 301မှာ electronic business အကြောင်းကိုသင်တယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းက electronic business နဲ့ပတ်သက်တဲ့အကြောင်းအရာတွေနော် internet security သုံးပါလိုအပ်တဲ့အခြားတွေဒါတွေကဆိုရင်ဒါ electronic business နဲ့ဆိုင်တယ်အဲ့တော့သားတို့သမီးတို့လုံးဝမှာပါလဲဆိုရင်ဟိုတည်းကဆရာပြောတဲ့အတိုင်းပဲကို marketing နဲ့ပတ်သက်တဲ့ web page တစ်ခုကိုလုပ်ပေးရမယ်လုပ်ပေးတဲ့အခါမှာဆိုရင်ဒါနော်ဒီ Facebook ကိုအသုံးပြုပြီးတော့မှ page ကိုတစ်ခုရေးရမယ်ရေးတဲ့အခါမှာကိုကနော်အကြောင်းဝယ်လုပ်ငန်းနဲ့ဖြစ်မယ်ကိုကပစ္စည်းကြော်ညာတာလည်းဖြစ်မယ်ကြိုက်တဲ့လုပ်ငန်းပေါ့ခေါင်းစဉ်ကကိုယ့်အကူတမ်းပဲတက်လို့ရတယ်အဲ့လိုလုပ်တဲ့လုပ်ငန်းကိုဘယ်လိုစပြီးတော့လုပ်မလဲဆိုတဲ့အချက်ပေါ့ဗျဒါ feasibility study လို့ခေါ်တယ်အဲ့ဒါအစမလို့ဆိုရင်စရင်ကိုဘာရေးရမလဲဆိုတော့ executive summary ရေးရမယ်အဲ့တော့ဒါနဲ့ပတ်သက်တာနမူနာပေးထားတယ် to establish the business marketing by web page it will include the business outline business နဲ့ပတ်သက်တဲ့ outline ပါပဲ market potentials နော် market နဲ့ပတ်သက်လို့ဘယ်လိုနေရာတွေပါဒီ market ကကောင်းနိုင်မလဲ technical capabilities ကိုယ့်အနေနဲ့ internet ကိုသုံးတာတွေ web page ရေးတာတွေနော်လိုအပ်တဲ့အထောက်အထားထောက်ပြတာတွေထည့်သွင်းတာတွေ delivery dependency ဆိုတာတော့ဗာလဲဆိုတော့ဒီ web page ကိုသုံးတဲ့အခါမှာဆိုရင်ကိုက online business တစ်ခုရေးမယ်ဆိုရင်ဗမာပြည်ကပစ္စည်းကိုစင်ကာပူမှာပြီးတော့ရောင်းတာပဲဖြစ်ဖြစ်ပေါ့အဲ့ဒါကဗာလဲဆိုရင်ကို marketing လိုတယ် marketing လိုမှာကိုကဘယ်ပစ္စည်းရောင်းမလဲဗမာပြည်မှာကိုပို့ပေးမဲ့သူကဘယ်လိုရှိလဲကို market ကဆိုရင်စင်ကာပူကဘယ်လိုရှိလဲဒီအချက်လက်တွေကိုဒါတွေကိုပေါ်ပြရမယ်ပြီးတော့မှ cost and time schedule ဒီလိုလုပ်ငန်းကိုလုပ်တဲ့အတွက်ဘယ်တော့ကုန်ကြမှုရှိမလဲဘယ်အချိန်မှာဘာလုပ်မလဲဆိုတဲ့အချက်တွေကိုပေါ်ပြရမယ်ဒါပါလဲဆိုရင် executive summary လို့ခေါ်တယ် so to begin with this executive summary what have you have to include it you have to include your business name and also the nature of the business also that you also have to include your brief description of the business outline also the market potential technical capabilities delivery dependency and cost and time schedule those should be included in your report and firstly that should be included in the executive summary so therefore before you start any business firstly you have to perform the feasibility study whether your business can be successful or they cannot be successful those have to be assessed in this case how much investment you will be required to invest or how there's a potential benefits or how the potential constraint those has to be included those will be included in the feasibility studies so to begin with the feasibility study you have to start with the executive summary ဒါမှမဟုတ် feasibility study ကိုစတင်ခါမှာဆိုရင်ကိုကဒီ report ရေးတဲ့ခါမှာ executive summary ဆိုတဲ့အချက်နဲ့စတင်ရေးသားမှာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့ကနောက်တစ်ခုကဘာလဲ project objectives project objective ကတော့ဒီလုပ်ငန်းကိုလုပ်တဲ့ခါမှာဘာအတွက်ရည်ရွယ်တာလဲเนาะအဲ့ဒါ objective လို့ခေါ်တယ် so in this case any business you do or any companies you establish or any school you organize in this case you can do this is a form of the project so to do any object important one is you have this objectives without objectives you cannot do the properly because of the objective is that the aim and object is very important for any organization or any company or any business without the objective you have the no way to the goal အဲ့တော့ဒီ objective ကအရေးကြီးတဲ့ချက်ကဘာလဲဆိုတော့ကိုလုပ်ငန်းတစ်ခုလုပ်တဲ့အခါမှာဥတီချက်ရည်ရွယ်ချက်ဆိုတာရှိရမယ်ဥတီချက်ရည်ရွယ်ချက်မရှိဘဲနဲ့ကိုကနော်လမ်းကြောင်းကပျောက်နေလိမ့်မယ်ကိုဘာကိုဥတီထားတယ်ဒီဥတီချက်ရရှိဖို့တဲ့ဘာလို့ကိုကလုပ်မလဲဒီအချက်တွေကဆိုရင်ဒါ objective ပဲလို့ဒါကြောင့်မလို့ဒီ bachelor နော် project report ရေးတာပဲဖြစ်ဖြစ် master thesis ရေးတာပဲဖြစ်ဖြစ်ကိုရေးတဲ့ thesis ကကိုရေးတဲ့ project ကဆိုရင်ဘာအတွက်ရည်ရွယ်တာလဲနော်ဘယ်လိုအတွက်လဲဘယ်သူအတွက်လဲဘယ်လိုအကျိုးရှိမလဲဒီအချက်တွေကကိုအနေနဲ့ထည့်သွင်းပေးရမှာဖြစ်တယ် The objectives are very important for any organization, any company, and any business. What have you do? What will you do? What are your aim and objectives? What is your target? Without your proper steering the way to the objective, you have no way to follow. This is why any project you must have the project objectives. ဒါနဲ့ပတ်သက်လို့အခုဆရာပြောနေတာ electronic business မှာဆိုရင်
နော်ဒီဘာပြောထားလဲဆိုတော့ marketing နဲ့ပတ်သက်တဲ့ web page ကိုလုပ်ရမယ်လုပ်တဲ့အခါမှာအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာကိုကိုယ့်အနေနဲ့ကreportရေးပေးရမယ်သဘောကတော့ဘာလဲ feasibility study လုပ်တာဆိုခေါ်တယ်လုပ်ငန်းတစ်ခုကိုမစခင်မှာဆိုရင်ဒီလုပ်ငန်းကဘယ်လောက်အကျိုးရှိမလဲဘယ်လောက်နော်ဖြစ်ထွန်းမလဲဒါတွေအကုန်လုံးကိုဒါပေါ်ပြတာဆိုရင် feasibility study လို့ခေါ်တယ်အဲ့တော့အဲ့ဒီ feasibility study လုပ်တဲ့အခါမှာစစရေးဒီ report ရေးဖို့လည်း executive summary စပြီးနောက်ဒီမှာနမူနာပြထားတယ်နော် to establish a business ခေါင်းစဉ်ကကိုကြိုက်တဲ့ခေါင်းစဉ်တက် marketing by web page it will include the business outline market potential technical capability delivery dependency cost time schedule and all must be included therefore that this are executive summary the project objective is also important ဒါပေမဲ့ project က objective လုပ်တဲ့အခါမှာကိုယ်အနေနဲ့ကဥတီချက်တစ်ခုရှိရမယ်ဒါအကြောင်းကိုပြောပြအောင်ဒါဘယ်လို project objective ရေးမလဲ now I give you the example how to write the project objective so for example I give you for example you do that marketing service marketing for Myanmar student to studyဆိုပါတော့ကိုယ်အနေနဲ့ကကို marketing လုပ်တဲ့ဟာကနော်ဒီကျောင်းသားနဲ့ပတ်သက်လို့ agent လုပ်တာပဲဖြစ်ပါစေပေါ့နော်မဘာမှဒီမှာပြီးတော့စင်ကာပူကိုပွားပြီးတော့စာသင်နေတဲ့ကျောင်းသားတွေအတွက်စင်ကာပူမှာရှိတဲ့ကျောင်းတွေ college တွေဆက်ဆက်ပေးတာတွေဒါကဘာလဲဆိုရင်ဒါကလည်းကိုယ့်ရဲ့ project ပဲဒီလိုဟာမျိုးပေါ့နော်ကို marketing ကတော့ကိုအယောင်းဝယ် marketing နဲ့ရှိမယ်အဝတ်အထည်နဲ့ပတ်သက်တဲ့ marketing နဲ့ရှိမယ် ID business marketing နဲ့ရှိမယ်တခုခုပေါ့ကိုလုပ်ချင်တဲ့ marketing ကိုဒီမှာ object ကိုရေးရမယ်ဥပမာပဲဆရာအနေနဲ့ဘာလုပ်ချင်လဲဆိုတော့ဘာမှဒီမှာရှိတဲ့ကျောင်းသားတွေစင်ကာပူမှာစာသွားသင်ဖို့အတွက် student marketing လုပ်တယ်เนาะဒါက project ရဲ့ objective in your project objective you have to clearly state what you have to do whether you do the student marketing or that you do this any other business marketing or any you import the goods and products from the Myanmar to sell in the Singapore or to import the products from Singapore to sell in Myanmar. In this case, you have to write down that your projects are objectives are clearly. All this has to be included in your web page, marketing web page. ကိုယ်နဲ့ပတ်သက်တဲ့ဒီလုပ်ငန်းနဲ့ပတ်သက်တဲ့ objective ကိုကိုယ့်ရဲ့เนาะ marketing web page မှာပါဖို့လိုတယ်เนาะဒါပါလို့ဆိုရင်အရေးကြီးတဲ့အချက်ဖြစ်တယ်အခုပြောတဲ့ဟာတွေကိုတော့ note လေးတွေကောက်ရေးထားရအောင်ဒါဟိုဆို online နဲ့သင်ပေးမှာပဲเนาะအဲ့တော့ student marketing for the Myanmar student in to study in Singapore so this is my project objectives this is an example of my project objectives so therefore in your feasibility study under this executive summary page graph paragraph you have to express your project objectives ဒါမှမဟုတ် executive summary ရဲ့အောက်မှာဆိုရင်သူကဘာကိုရေးရမလဲဆိုရင်ကိုလုပ်တဲ့လုပ်ငန်းနဲ့ပတ်သက်တဲ့ project objectives ကိုရေးရမယ်အဲ့တော့ဘာကိုပြောရမလဲဆိုရင်ကိုအနေနဲ့နောက်တစ်ချက်ဘာလို့လဲဆိုတော့ business capability assessment business capability ဆိုတော့ဘာလို့ဒီလုပ်ငန်းကိုလုပ်တဲ့ခါမှာကိုကလုပ်နိုင်မလားเนาะကိုမှလုပ်မဲ့လူရောရှိရလားကိုမှနီးပညာရောရှိရလားဒါအရေးကြီးတယ်ဒါနီးပညာပိုင်းနဲ့ပတ်သက်လို့နောက်ကိုကစီးပွားရေးလုပ်ငန်းနဲ့ပတ်သက်လို့လည်းပဲကိုအနေနဲ့ကအယောင်းဝယ်လုပ်ချင်တယ်ဆိုပါစို့ကိုအနေနဲ့ဒီကိုလိုချင်တဲ့ပစ္စည်းကိုเนาะဖြည့်ဆည်းပေးမဲ့လူရောရှိရလားနောက်ကကိုအနေနဲ့ကိုပစ္စည်းကိုမှဝယ်ချင်တဲ့လူရောရှိရလားဝယ်လိုရောရှိရလားဒါမှမဟုတ်နောက်တစ်ချက်ကလည်းကိုပစ္စည်းရဆိုရင်เนาะကိုမှပြိုင်ဘက်တွေရောဘယ်လောက်ရှိမလဲเนาะဒီအချက်တွေနောက်ကကိုကပစ္စည်းကိုတော့ဒါဝယ်ပြီးတော့တွင်းလာတော့မှန်ပါတယ်ဒါပေမဲ့ဒီပစ္စည်းကကိုမှဒါရှိကြောင်းကိုလူတွေမသိရင်လည်းပဲကိုကဘယ်လိုမှရောင်းလို့ထွက်မှာမဟုတ်ဘူးဒါနဲ့ပတ်သက်တဲ့ကိုကကြော်ညာအားတွေရောဘယ်လိုရှိရလဲဒီအချက်တွေကဒီ business capability assessment မှာအရေးကြီးတဲ့အချက်ဖြစ်တယ်ထို့အတူပဲကိုကကျောင်းသားနဲ့ပတ်သက်တဲ့ marketing လုပ်ချင်တယ်ဆိုလည်းပဲကိုအနေနဲ့ကနော်ဒီနိုင်ငံခြားကျောင်းဘယ်နှခုနဲ့ကိုကဆက်သွယ်ထားတယ်သူတို့ရဲ့သဘောတူညီရဘယ်လိုရှိသလဲသူတို့ကြီးမှာလိုအပ်နေတဲ့ကျောင်းသားတွေကိုကိုအနေနဲ့ကဖြည့်ဆည်းပေးနိုင်မလားနော်နောက်ပြီးတော့ဒီကျောင်းတွေကနေပြီးအောင်သွားတဲ့ခါမှဆိုရင်ဘယ်လိုအကျိုးစီးပွားတွေရရှိနိုင်မလဲ
ဒီအချက်တွေပေါ့လေဒါအရေးကြီးတယ်ထို့အတူပဲနော်ကြိုင်ဘက်တွေဘယ်လိုရှိမလဲဒီကျောင်းတွေကိုတော့စိတ်ဝင်စားတဲ့ကျောင်းသားရှိရလားအဲ့ဒီကျောင်းတွေကသင်ပေးတဲ့နော်အချက်လက်အကြောင်းအရာတွေကိုဘာသာရပ်တွေကိုလေ့လာသင်ကြားခြင်းတဲ့ကျောင်းသားကတော့ရှိရလားဒီအချက်တွေအကုန်လုံးကအရေးကြီးတဲ့ချက်ဖြစ်တယ်ထို့အတူပဲကိုယ်နဲ့ဒီကိုယ်လုပ်ငန်းနဲ့ပတ်သက်လို့နော်ဒီဖြန့်ဝေပေးဖို့အတွက်နားရအောင်ရှင်းပြပေးဖို့လည်းအရေးကြီးတယ်ဘာကြောင့်လဲဆိုတော့ကျောင်းတစ်ခုကိုစုံစမ်းတဲ့အခါမှာဆိုရင်နော်အများကြီးကိုဖြေတဲ့လူကဖြေရမယ်နော်ဒီဘာသာရပ်ကျောင်းတွေဘာတွေသင်မယ်ဆိုတဲ့အကြောင်းတွေကိုဖြေရမယ်ဒါရောကိုယ်အနေနဲ့ကပြောနိုင်တဲ့စွမ်းရည်ရောရှိရလားကိုယ့်ရဲ့ marketing agent ကဒါအောင်လုပ်နိုင်ရလားဒါတွေစဉ်းစားရမယ်ထို့ဒီပဲတို့ကဒီစီးပွားရေးလုပ်ငန်းတစ်ခုလုပ်တဲ့အခါမှာလည်းပဲအယောင်းဝယ်လုပ်ငန်းလုပ်တဲ့အခါမှာဆိုရင်ကိုလိုချင်တဲ့ပစ္စည်းကိုဖြည့်ဆည်းနေတဲ့လူကရောကိုသတ်မှတ်တဲ့အချိန်တိုင်းပေးနိုင်ရလားကြော်ညာတဲ့လူကရောဒီပစ္စည်းကိုမှနော်ဒီလိုပြည်သူသိအောင်လူအများသိအောင်ကြော်ညာပေးတဲ့စွမ်းရည်ရှိရလားဒီပစ္စည်းနဲ့ပတ်သက်တဲ့ဥပဒေအကြောင်းအရာအရက်တွေပါတွေရောကိုယ့်အနေနဲ့နားလည်မှုရှိရလားဒါတွေအကုန်လုံးက business capability လို့ခေါ်တယ်အကုန်လုံး business capability assessment မှာဆိုရင်ကိုယ့်အနေနဲ့ business report ရေးတဲ့အခါမှာအဲ့ဒီ capabilities ကို assess လုပ်ပေးရမယ် business capabilities mean that you have to assess yourself whether you have the any manpower you have the personal capability or technical capability or the market demand or the people interest don't need to be assessed in the meantime the advertisement is also important aspect when you got the any products in your hand that you want to sell but the people didn't know you got this one in this case they will not come and buy you so this is why you have to properly advertise we got those things of the products so those products are very good and very good qualities so we can distribute at the affordable price those things have to be included so the business capability assessment is you have to assess your technical capability your manpower availability and also there's you have to assess any advertisement requirement market demand potential supplier requirement those things have to be assessed those things have to be included in the your feasibility studies ဆိုတာပေါ့ဒါမှမဟုတ်ကိုယ်နဲ့ကိုလုပ်ငန်းနဲ့ပတ်သက်လို့ဘယ်တော့အတိုင်းအတာတွေရှိလဲဘယ်လိုလုပ်နိုင်တယ်လဲဒီချက်တွေကပါလဲဆိုရင်ကိုယ့်ရဲ့နော် feasibility study ထဲမှာပါမှာဖြစ်တယ်အဲ့တော့ဒါနဲ့ပတ်သက်လို့က business capabilities ကိုဆရာနော်နည်းနည်းအကျဉ်းချုပ်တာနမူနာရေးပြမယ် business capabilities so that in this case I write to say the products will be in high demand by potential customer. The products will be in high demand by potential customer. There are potential supplier, potential reliable supplier. As well as well established advertising and marketing network. So the product will be in high demand by the potential customer. They are the potential reliable supplier as well as established advertising and the marketing network. So those are by just a brief example. In this case, you have to provide more details. Provide more details. Provide more details ကတော့ကိုယ်လုပ်ငန်းနဲ့ပတ်သက်တဲ့ supplier ဆိုတာဘယ်လိုလဲเนาะရန်ကုန်မှာဆိုရင်ဗမာပြည်မှာဆိုဘယ်လိုတွေက supplier တွေရှိသလဲဘယ်လို marketing network ကဘယ်လိုရှိသလဲဒါတွေအကုန်လုံးကအသေးစိတ်ရေးပြရမယ်เนาะဒါကဘာလို့ဆိုအချက်နဲ့ပတ်သက်တဲ့နမူနာပြလာတာဒါမှပတ်သက်လို့ကပို့ပြီးတော့เนาะအသေးစိတ်အချက်လက်တွေကိုထည့်ပြီးရေးပြရမယ်
ဒါဆိုရင် business capability ပါအရေးကြီးတယ်။ဘာကြောင့်လဲကိုယ့်ပစ္စည်းကိုလုပ်တဲ့အခါမှာဆိုရင် customer အရေးကြီးတယ် supplier အရေးကြီးတယ်။ customer မရှိဘူးဆိုရင်လည်း supplier ရှိတဲ့အလကားပဲ supplier ရှိ customer မရှိတဲ့အလကားပဲ supplier နဲ့ customer အရေးကြီးတယ်။ထို့အတူပဲဘာလို့ reliable ရှိဖို့လိုတယ် reliable ရတော့ကိုပစ္စည်းလိုချင်တဲ့အခါမှာအခုလိုချင်တဲ့နေ့ရွှေညရွှေလို့ပဲဘယ်အချိန်ရမယ်မှမသိရင်ဘလို့မှမျက်နှာပြတ်မှာပေါ့ဟုတ်တယ်မလား။ရောက်မလို့ပါလဲဆိုရင် reliable network ရှိဖို့လိုတယ်။ နောက်တော့ the product will be high demand by the potential customer. They are the potential reliable supply as well as establish advertising and marketing network. So that in this case, you have to provide more details. This will be the business capabilities. In the meantime, you also have to express your management capabilities. So we possess proficient, available, competent, and available administration staff. Who can provide host management, so we possess a competent and capable administration staffs who can provide both management and customer service. management ကတော့ကိုကရုံးလုပ်ငန်းလုပ်တဲ့ခါမှာဆိုရင်ပုံမှန်အပြင်တော့စီစာဝင်စာဆွတ်တာတွေ email ပြန်တာတွေပစ္စည်းထိန်းသိမ်းတာတွေ ledger တွေထိန်းသိမ်းတာတွေ document ထိန်းသိမ်းတာတွေ file တွဲတာတွေဒါတွေကပါဆိုရင်ဒါဒီတာမန်ရုံးလုပ်ငန်းရုံးလုပ်ငန်းကတော့တို့နီးလန်းစင်ပေါ့လေဘယ်အချိန်ပါလို့ရမယ်ဘယ်အချိန်ပါလို့ဘယ် file တွဲရမယ်ဒါကနီးလန်းစင်ပဲဒါပေမဲ့ customer service ကြတော့ဒီတဲ့ပို့သွားတယ်ဘာကြောင့်လဲ customer အမျိုးမျိုးရှိတာလူမျိုးမျိုးရှိတာလေသူတို့လည်းပတ်သက်လို့သူမေးခဲ့မေးခွန်းကိုကိုကကောင်းကောင်းဖြေနိုင်ဖို့လည်းရေးကြည့်တယ်ဒါကြောင့်မလို့ဒါနှစ်ခုလိုတာနော်အရေးကြီးတာပါလေကုမ္ပဏီတစ်ခုထူရတဲ့အခါမှာ receptionist ကအရေးကြီးဆုံးအချက်ပဲ receptionist ကကောင်းရင်ကောင်းတယ်လို့ကုမ္ပဏီကတိုးတက်နိုင်တယ်ကိုဆက်သွယ်လိုက်တာ receptionist ကပူကြောင်ကြောင်လုပ်ပဲဘာမှမသိဘူးကလည်းဖုံးချပြစ်တာလို့ဆိုရင်တခါတည်းနဲ့စိတ်ပြတ်သွားအောင်အဲ့ဒီကမှာတခြားပြိုင်ဘက် business တွေရှိတဲ့ခါရင်အဲ့ပြိုင်ဘက် business ကိုတွားရောဒါကဘာလဲဆိုတော့အစိုးရလုပ်ငန်းနဲ့ကုမ္ပဏီနဲ့ကွာတာအဲ့ဒါပဲအစိုးရလုပ်ငန်းကတော့ခင်ဗျာလူတွားတယ်ဇပွဲတစ်ခုတွားတယ်ဟိုဆိုးတွားတယ်နောက်ဇပွဲကျဟိုလည်းလက်ညှိုးထိုးတယ်ရတယ်လေကိုကတခြားအစိုးရလုပ်ငန်းမှမရှိတာဟုတ်ဒီဌာနပဲသွားရမှာဆိုတော့ဒီဌာနနဲ့ပတ်သက်လို့ကဒီလူပဲရှိတော့ဒီလူကိုပဲသွားပြီးတော့ကိုကအောက်ကြခံရတာပေါ့ဒါပေမဲ့ကိုကကုမ္ပဏီလုပ်တဲ့ခါမှာတော့အဲ့လိုမလုပ်ရဘူးကိုကဘာလဲဆိုတော့မရှိဘူးပြောလဲဒုံးစီပြောလို့မရဘူးဘလို့နီးတဲ့ဖြည့်ချင်းလို့ရမလဲဒါပေါ့နော်နောက်ဆုံးကိုအနေနဲ့ကိုကုမ္ပဏီကနေပြီး customer ရဲ့လိုအပ်ချက်ကိုမဖြည့်ဆည်းပေးနိုင်တယ်ဆိုရင်လည်းတခြားမိဘကုမ္ပဏီတွေကိုတွဲပေးရမယ်ဒါလည်းကိုကကိုလို customer သူ့စီတွဲပေးသူ့ customer ကိုစီယူပေးဒါက business နဲ့ပတ်သက်တဲ့ relationship ကလည်းအရေးကြီးတာချက်ဖြစ်တယ်အရေးကြီးတာကဘာလဲ customer ကကိုကုမ္ပဏီကိုဆက်သွယ်တာတခုလိုချင်လို့လာတာသူလိုချင်တဲ့အချက်ကိုကိုကဖြည့်ဆည်းပေးရမယ်ကိုတက်ရောက်မဖြည့်ဆည်းပေးနိုင်ဆိုရင်လည်းဖြည့်ဆည်းပေးနိုင်တဲ့စီကိုကိုကတွဲပြောင်းပေးရမယ်နော်အဲ့ဒါအမှန်တန်အရေးကြီးတယ် every customer is a very important for your business Therefore, the which you have to possess the competent and capable administrative staff who can provide both management and customer service. Management is a regular management office management work. This is what you can. This is not a train. This is a normal routine. But the customer can be any person. So in this case, you should be prepared to answer the customer question and provide the customer satisfaction. This is also important for the sustainability and the development of your business. ဒါကြောင့်မလို့ business တစ်ခုလုပ်တဲ့အခါမှာ business is a different from the government office. Government office that you go to office, that office officer will turn around and they can do anyway. But for the business, you are in the competition with the other companies. Therefore, the customer, you must not disappoint the customer at the first instant. This is also important as well. You must have the capability to attract and maintain the customer, and you have to promote the good relationship between your company and the customer, as well as good relationship between your company and others business as well. This is also important for you maintain your business. ဒါကြောင့်ကိုက business လုပ်တဲ့ခါမှာဆိုဒီကို business မှာ customer တွေဆွဲဆောင်ထားရမယ်တခြားကိုနဲ့လုပ်ပိုင်ကိုင်ပဲတခြားလုပ်ငန်းတွေနဲ့ပတ်သက်လို့ကောင်းမွန်တဲ့ဆက်သွယ်ရေးရှိရမယ်ဒီအချက်တွေဟာဆိုရင်အရေးကြီးတဲ့အချက်ဖြစ်တယ် Therefore the goal aspect has to be addressed in your report ဒါကြောင့်မလို့ဒီ code report မှာဆိုရင်ဘယ်လိုပုံစံနဲ့ administrative staff တွေကိုမှထိန်းကြောင်းမလဲ
ဘယ်လိုပုံစံနဲ့ customer service ဖြည့်ဆည်းမလဲဒီအချက်တွေကိုကိုကနော်ဆက်ပြီးတော့ရေးဖို့လိုတယ်ဒါကဘာလဲဆိုရင်ဒါ business နဲ့ပတ်သက်လို့နော် capability assessment ဆိုတဲ့အချက်ဖြစ်တယ်အဲ့ဒီကမှာတော့ benefit ဆိုတာလိုတယ် benefit ဆိုတာတော့ဘာလဲဆိုတော့နော်လူတွေရဲ့ adapt education ကလည်း benefit ပဲဘာကြောင့်လဲဆိုတော့ကိုနော်ဒီလုပ်ငန်းတစ်ခုလုပ်မယ်ဆိုရင်ကိုကပတ်စံသုံးရမယ်သုံးတဲ့ခါမှာကိုသုံးလိုက်တဲ့ပတ်စံနဲ့ပတ်သက်လို့နော်အကျိုးစီးပွားရှိမှကိုကသုံးရတာထို့သူပဲနော်ကလေးကြောင်းတက်တာနဲ့လူကြီးကြောင်းတက်တာနဲ့မတူဘူးကလေးတွေကတော့နော်သူငယ်သားကနေပြီးတော့အခြေခံပညာအထက်တန်းအောင်တဲ့အထိကမတင်မနေရပညာရေးမလို့ကတက်ကိုတက်ရမယ်ဒါပေမဲ့လို့ကိုကနော်ဒီ10တန်းအောင်ပြီးသွားတယ်17တန်း12တန်းအောင်ပြီးသွားလို့တက်ကလို့ကောလေးတွေရွေးတဲ့ခါမှာဆိုရင်တော့နော်ကို့အနေနဲ့ကဒီပညာတစ်ခုကိုလေ့လာသင်ကြားခြင်းအပြင်ကို့အတွက်ဘာအကျိုးရှိမလဲအဲ့ဒီအကျိုးရှိမှုအချက်ကလည်းအရေးကြီးတယ်ဒါကြောင့်အခု business management course ကိုတက်နေတဲ့ခါမှာဆိုရင်နော်ကိုတက်နေတဲ့ business management course နဲ့ပတ်သက်လို့ကဘယ်လိုအကျိုးတွေရှိမလဲဘယ်လိုအကျိုးစီးပွားရှိမလဲနော်ဒါအရေးကြီးတဲ့ချက်ဖြစ်အရေးကိုရင်ဟောတက်ဒါကြောင့်မလို့ဘယ်လိုအကျိုးပါဘူးတော့ပေါ်ပြရမယ်အဲ့ဒီခါမှာကိုဒီပစ္စည်းကိုသုံးခြင်းအပြင်ဘယ်လိုအကျိုးရှိနိုင်မလဲနော်ဒါနဲ့ပတ်သက်လို့ကဘယ်လိုနည်းနဲ့ကိုယ့်အတွက်အကျိုးဖြစ်မလဲဒါတွေကိုလည်းကိုက business ပတ်သက်လို့ဆွဲဆောင်မှုရှိရမယ်အဲ့တော့ဘယ်လိုပုံစံမျိုးနဲ့ကိုယ့်ပစ္စည်းကိုသုံးဆွဲရခြင်းနော်သုံးဆွဲတဲ့လူတွေအတွက်အကျိုးရှိမယ်ဆိုတဲ့အချက်ကိုကိုကရေးသားဖော်ပြဖို့လိုတယ်ဒါကလည်းကိုယ့်ရဲ့ business plan so benefit is very important every customer has to spend their money so without ensuring that they get something benefits from your products or your service the customer will hesitate to spend their money therefore you need to outline that what kind of benefits what benefits you can provide to the customer by buying your products or by attending your course or by receiving your service. Those things are also have to be included. Therefore, that's where you are doing any business. The benefit means the mutual benefit. What kind of benefit, financial benefit you can achieve from your business, as well as what kind of benefit you can provide that you can provide to your prospective customers. This is also important aspect you have to address in your report. ဒါမှမဟုတ် business benefits ဥပမာအဖြစ်နော် buying this product for example you use a medicine for example this product such as a medicine it can be good for treatment ofဥပမာဘယ်လိုယောဂတဲ့ကောင်းမလဲဒါပေါ့လေဥပမာဒီလိုအဝတ်အထည်ယူဝယ်ခြင်းအဖြစ်လည်းဘယ်လိုဖြစ်မလဲเนาะဒါတွေပေါ့လေဒါ by attending this course you can be for example business person engineer etc those are your benefit so by enjoying your service what kind of the benefits you can provide for your customer this is also important in the meantime this is for the customer aspect this for your company aspect me by expanding this business our company will get and you have done over dollar etc this is also the important aspect ဒါမှမဟုတ် business လုပ်တဲ့အခါမှာဆိုရင်နှစ်ခုရှိတယ်ဒီပစ္စည်းကိုလုပ်ခြင်းအဖြစ်ဘယ်လိုနည်းတဲ့ customer တွေကအကျိုးစီးပွားရှိနိုင်တယ်လေ
နောက်ဒါမှမဟုတ်လည်းကိုယ့် community တော့ဘယ်လိုအကျိုးစီးပွားရှိနိုင်လဲနှစ်ဦးနှစ်ဘက်နော် benefit ကိုပေါ်ပြရမယ်။ရောက်လို့ဒီအချက်ကလည်းပဲကိုယ့် report ထဲမှာရေးရမယ်။ So the benefit means that you have to include that in the mutual benefit by having that both your products or your service, what kind of benefits you can provide for the business customer, as well as what kind of annual turnover, what kind of annual turnover you can get from your business. Those things also important in your doing your business as well. နောက်တော့ဒီကိုယ့်နဲ့ပတ်သက်တဲ့ business နဲ့ပတ်သက်လို့ဒီအချက်တွေကိုကိုက report ထဲမှာထည့်သွင်းရေးသားရမှာဖြစ်တယ်။ Those things has to be included in your report as well. နောက်တစ်ခုကတော့ဘာလဲဆိုတော့ delivery နဲ့ dependency cost. The next one, I have to, the next topic is deliveries and dependency. Delivery dependency means where you do this your business. In this case, you have to know about your venue. Whether you do this any physical business community or not, or there's even you do the online marketing agency. In this case, you can post your product on the web page. ကိုကတကယ်လို့ဒါ marketing ဟိုဟာเนาะစိုင်ဖွင့်ပြီးလုပ်တာပဲဖြစ်ဖြစ်ဒါမှမဟုတ်လေ online နဲ့လုပ်တာပဲဖြစ်ဖြစ်ပေါ့เนาะ online နဲ့လုပ်တယ်ဆိုရင်လည်းပဲကိုယ့်အနေနဲ့ကဘာလုပ်ဖို့လိုလဲဆိုတော့เนาะဒီပစ္စည်းတွေကိုထားဖို့နေရာရှိလို့ရှိရမယ်ပုံမှန်ကဟိုထားစရာနေရာမှာမရှိဘဲနဲ့တော့ဒီတော့ဘယ် business မှာလုပ်လို့မလွယ်ဘူးလေဒါသူများနေရာငှားသုံးကအများလွယ်မှမလွယ်တာဟုတ်ဒီအချက်တွေကိုသိရမယ်เนาะကြောင့်မလို့ကိုက business ကို product တွေအကုန်လုံးကိုကိုအိမ်မှာပဲယူလာတဲ့ product တွေယူလာပြီးတော့မှ online တင်ပြီးရောင်းတာပဲဖြစ်စီစိုးတော့เนาะဒီပစ္စည်းတွေကိုကိုယ်မှာထားဖို့နေရာရှိရမယ်ဘယ်နေရာမှာထားမလဲเนาะဒါအချက် venue ကိုထည့်ဖို့လိုတယ်ဘယ်မှာကိုလုပ်မလဲအဲ့တော့ venue လုပ်တဲ့အခါမှာကိုယ်ပိုင်ရှိရင်ရှိမယ်ဒါမှကိုကလည်းเนาะ hire လုပ်ရင်လုပ်ရမယ် venue ကိုကိုယ်ပိုင်ရှိရင်လည်းရှိမယ်ဒါမှမဟုတ်လည်းဝယ်ရမယ်เนาะဒါမှမဟုတ်လည်းငှားရမယ်ငှားတဲ့အခါမှာဆိုရင်เนาะ rent တွေလိုတယ် associated charge တွေလိုတယ်ကိုကဒီဆိုင်ကားတစ်ခုငှားလိုက်တဲ့ခါမှာဆိုဒီဆိုင်ကားနဲ့ပတ်သက်လို့ကဒီငှားကပေးုံနဲ့မကဘူးပေါ့လေဒီရေကမီးကတွေအဲ့ဒါတွေပေးရမယ်ကောင်ဆယ်ကတွေမှတ်ပုံတင်ကတွေဒါတွေပေးရမယ်ဒီချက်တွေကိုသိရမယ်ကိုပိုင်လုပ်တယ်ဆိုတော့ဒီကိုပိုင်လုပ်တဲ့ခါမှာနဲ့ပတ်သက်လို့ကဒီပစ္စည်းကိုသုံးတဲ့ခါမှာเนาะကိုကထိမ့်သိရမှာလေဟုတ်လားဥမာအစားအသောက်တွေကိုထားတယ်ဆိုရင်ဒီပစ္စည်းတွေထားလို့မရဘူးရေခဲသစ်တာတွေထည့်ရမယ်အဲ့ရေခဲသစ်တာဘာသုံးမလဲအလက်ထွေပါဝါသုံးတယ်အဲ့ power ပေးတွေဒီချက်တွေကိုထည့်သွင်းရမယ်နော်ကိုအိမ်မှာရှိတဲ့ရေခဲသစ်တာသုံးတယ်ဆိုတော့ကို business သုံးတာနဲ့ personal သုံးတာနဲ့ခွဲလိုက်ရမယ်ကို personal သုံးလို့ကမီတာကားကတစ်လဘယ်လောက်ကျလဲဒါ business လုပ်တဲ့အတွက်မီတာကဘယ်လောက်ပိုးလာမလဲဒီပိုလာတဲ့မီတာခဒီအခတွေကိုလည်းပဲကို့အနေနဲ့ပစ္စည်းဈေးနှုန်းသတ်မှတ်တဲ့နေရာမှာထည့်သွင်းစဉ်းစားဖို့လိုတယ်။နှုတ်မို့စေကိုကပစ္စည်းကို့အိတ်တွေကပတ်စံပါသွားမှာ။ဒီကတော့ဒီအချက်တွေကအလိုအရေးကြီးတယ်။ဒါကြောင့် delivery dependency ဆိုတာပါလဲဆိုကို့အနေနဲ့ဘယ်လိုနေရာထားမလဲနော်ဘယ်လိုလုပ်မလဲဒါတွေပေါ့လေ။နောက်ဆုံးကိုက internet website web page ကိုသုံးတယ်လဲဆိုတော့အဲ့ web page နဲ့ပတ်သက်တဲ့ annual hosting fee တွေကိုနောက်ဆုံးကိုကနော်ကိုကပဲသုံးမယ်ဆိုတော့နော် Facebook ပဲသုံးတော့ Facebook ပဲသုံးတဲ့ခါမှာကိုကနော် boost လုပ်ရမယ်ကိုတင်တဲ့ post ကို boost လုပ်ရမယ်
boost လုပ်တဲ့ခါကျတော့ကိုကအလကားမရတော့ဘူးလေဟုတ်လားကိုကပတ်စံပေးရတော့မယ်ကို boost ကို Facebook မှာ boost လုပ်တယ်ဆိုရင်ဘယ်လောက်ကြာသုံးမလဲနော်အဲ့ဒါနဲ့ပတ်သက်လို့ကိုကနော်ဘယ်လောက်ရောက်ချင်ဘယ်လောက်ပေးရမယ် credit ကပေးရတော့မယ်လေဒါမှကိုတုံးတဲ့ post က Facebook တုံးတဲ့လူတွေများများသိသွားမှာအများတော့ boost လုပ်ရမယ်ဒီ boost လုပ်တော့ကိုကပတ်စံပေးရမယ်နော်ဒီချက်တွေနောက်တစ်ချက်ကလည်းကိုကနော်ဒီ spare ထားရမယ် spare page တွေထားရမယ်ဟိုတော့ဒီ page ကိုသုံးတယ်ဆိုပါစို့ဒီ page ကိုကိုကမနာလိုတဲ့လူတွေက report ဝိုင်းထိုးလို့ page ဝိုင်းကိုကိုကပြီးသွားတယ်ဘာမှကန်လို့မရတော့ဖြစ်သွားမှာဒါကြောင့်မို့ကိုအနေနဲ့ spare page ကိုထားရမယ် website လည်းထိုးတူပဲ website hack တဲ့ခါမှာဆိုရင် hack လို့မရအောင်လိုအပ်တဲ့ security တွေလုပ်ထားဖို့လိုတယ်ဒီအချက်တွေကပါလဲဆိုရင်ဒါ business နဲ့ပတ်သက်တဲ့ online business ပဲလုပ်လို့ကိုယ်တိုင်နော်ဆိုင်ဖွင့်ပြီးလုပ်လို့ကိုယ်ပိုင်ဆိုင်ဖွင့်ဒီတက်ဘက်ကပို့လို့တယ်အများကြီးနော် brand နေပြီးတွေတော့ cancel ရဲ့ requirement တွေဒါတွေအကုန်လုံးကိုကစဉ်းစားရတယ်ဒီအချက်တွေအကုန်လုံးကစဉ်းစားပေးရမယ့်အချက်တွေဖြစ်တယ်နော်ဒါတွေနဲ့ပတ်သက်လို့ကိုယ်အနေနဲ့လုပ်နိုင်မဲ့အခြေအနေရှိရလား financial resources ရှိရလားကြာရှည်ရောထိန်းနိုင်မလားများသောအားဖြင့် business တွေကလုပ်လိုက်တယ်တော့ဒီ Australia မှာတွေ့နေ business တခုတွေ့လိုက်တယ်တစ်နှစ်လောက်တွေ့ပြီးပြောက်သွားအောင်မရှိတော့ဘူးဒါ sustainability မရှိတော့တဲ့ဘောရှိတာဘာကြောင့်လဲဆိုတော့နော်ငှားတဲ့ရန်တွေကဒိတ်တွေတက်လာမယ်နောက်တစ်ခါကိုယ့်အနေနဲ့ငှားတယ်ဆိုရင်လည်းပဲ you have to နော် concern about the future cost increase အနာဂတ်မှာဘယ်လောက်ထိနော်ဒိတ်တွေကမြင့်လာမှာလဲအခုများသောအားဖြင့်ဒီ city မှာတွေ့နေရတယ်ဒီ business တွေဆိုင်ကားတစ်ခုငှားလိုက်တယ်လောလောဆယ်ငှားစင်းရတော့ကိုကနော်အစီအပြေလို့ငှားတာပဲလေဒါပေမဲ့စာချုပ်ချုပ်ရတယ်စာချုပ်ချုပ်တဲ့အခါမှာတစ်နှစ်တန်6လစာကြီးတစ်နှစ်တန်ကြီးချုပ်ရတယ်တစ်နှစ်ပြီးတဲ့အခါမှာနော်ငှားတဲ့လူကဈေးတက်လို့ရတယ်တက်တဲ့အခါမှာကိုတက်လာတဲ့ဈေးနဲ့ကိုအနေနဲ့ကမကြိုက်တော့စီဆိုင်ပိတ်လိုက်ပြီးပြောင်းလဲရတာမျိုးဖြစ်တယ်တနေရာပြောင်းလဲရပြီဆိုလေကတော်တော့ဒါမကောင်းတဲ့ချက်ပဲဘာကြောင့်လဲဆိုတော့ဒီဆိုင်မှာဒီနေရာကိုလူတွေကမြင်နေကြကိုကတခြားနေရာပြောင်းလိုက်တာနဲ့လူအသိဖို့ကကိုကပြန်လို့ရတယ်အောင်ဒီလိုဖြစ်သွားပါဒါကြောင့်မို့ဒီအချက်တွေကိုလည်းကိုကကြိုပြီးစဉ်းစားရမယ်လုပ်ငန်းကစပြီးထောင်ယူနေမကဘူးဒီလုပ်ငန်းကိုရေရှည်ကိုတည်တံ့ဖို့အတွက်တက်လာမဲ့ဈေးစကားတွေအတွက်ကိုယ်အနေနဲ့ဘလို့ကာမိအောင်လုပ်ရမလဲဆိုတဲ့အချက်လည်းစဉ်းစားရမှာဖြစ်တယ် Therefore, those are deliveries and the dependencies are very important aspect because your business is influenced by the many external circumstances. There can be any venue hire cost, rent, associated charge, and your housing fee, Facebook. Where these are extra aspects. In the meantime, you also need to concern about the any cost increase in the future, in the foreseeable future. You also have to increase. In the meantime, you have to know about the expansion of your business. vs your business. Your ကိုယ့် business ကိုနော်ချက်လိုက်တာနဲ့တက်လာမဲ့ဈေးစကားတွေဒါလည်းရှင်းရမယ်ဥပမာပဲဆရာတို့ကြုံပူတာကနော်ဆရာတို့ Australia မှာနေတဲ့စပတ် Merit Base စပတ်မှာတရုတ်ဆိုင်ဆိုင်ဖွင့်လိုက်တယ်ဆက်ဆိုင်ဖွင့်တော့ဆိုင်ကသေးသေးလေးပဲအဲ့သေးသေးလေးဆိုတော့ဝယ်တဲ့လူကလာပြီးဝယ်ကြတာဖြစ်နေတယ်ပြီးတဲ့အခါမှာဘလို့ဖြစ်သွားသူ့ဘေးနားမှာရှိတဲ့ဗီဒီယိုဆိုင်ကအခုကဗီဒီယိုတွေကရောင်းလို့ငှားလို့မရတော့ဘူးအရင်တော့ဗီဒီယိုငှားတဲ့ဆိုင်တွေရှိတယ်အခွေသွားငှားကြတယ်ခုနောက်ပိုင်းကျတော့ internet တွေပေါ်လာတော့ဗီဒီယိုဘလို့မှမငှားရတော့ download ဝယ်ကြတော့အဲ့ဗီဒီယိုဆိုင်ကပြုတ်တယ်ပြုတ်တော့အဲ့ဗီဒီယိုကတော်တော်ကြီးတယ်ကြီးတဲ့ဗီဒီယိုဆိုင်ကိုပါသူကယူလိုက်တယ်ယူပြီးတော့သူ business ကိုတော်တော်ကြီးချဲ့လိုက်တာကြီးသွားတာပေါ့နော်ကြီးသွားတော့ရုပ်ရက်ကြည့်တော့ဒါ business ကတိုးတက်လာလို့ထင်ရတာပေါ့အဲ့တော့ဘလို့ဖြစ်သွားလဲဆိုတော့ဒီနော်အခန်းကကျယ်သွားတဲ့အမြင်ကငှားခန်းဆရာငှားတဲ့ဈေးကပိုပြီးတက်လာတယ်ငှားတဲ့ဈေးပိုတက်လာတော့ဖြစ်ကျင်တော့ဘလို့လဲဆိုတော့အော်စတြေးလျမှာဈေးတွေတက်လာတယ်ဈေးတက်လာနိုင်ငံခြားမှာလာတင်တဲ့ကျောင်းသားတွေကဥမာတရုတ်ပြည်ကကျောင်းသားတွေဒီမှာအိမ်တွေဝယ်ရတာဒေါ်လာ3 သန်းတိုင်းဒေါ်လာ3 သိန်းတိုင်းအိမ်လက်က4 5 6 သိန်းပေးပြီးဝယ်တော့အဲ့မှာဈေးကနေကန်တက်လာတော့တက်လာတော့ကားတဲ့ဈေးတွေအကုန်တက်ဆိုတော့အဲ့ဆိုင်ကစက်မရတည်နိုင်တော့ဘာကြောင့်လဲဆိုတော့သူချဲ့လာတာအများကြီးကျယ်နေတယ်လေကျယ်နေပြီးတော့မှအဲ့ချဲ့တာကျင်းတာကနေကျယ်တယ်လုတ်တဲ့ခါလွယ်တယ်ဒါပေမဲ့ကျယ်တာကနေကျင်းတယ်ပြန်ထုတ်တဲ့ခါတော့ပြဿနာတော်တော်တက်တာဒီပစ္စည်းတွေဘယ်သွားလွတ်ပြစ်မလဲနော်ဆိုင်ထဲမှာအပြည့်ထည့်ထားတဲ့ပစ္စည်းတွေလွတ်ပြစ်ဖို့လည်းမလွယ်ဘူးဝယ်တဲ့လူကလည်းတော့မလာနိုင်တော့နောက်ဆိုင်ကပြုတ်သွားအောင်အဲ့လိုမျိုးဖြစ်သွားတာဒါတော့ကိုကလုပ်ငန်းတစ်ခုကိုချဲ့တဲ့အခါမှာလည်းပဲကိုချဲ့တဲ့လုပ်ငန်းမှာတိုးတက်လာမဲ့ဈေးစကားတွေနဲ့နော်ကိုယ့်ရဲ့လုပ်ငန်းမှာရရှိတဲ့အကျိုးအမြတ်နဲ့ရေရှည်အတွက်လည်းကိုကစဉ်းစားရမှာဖြစ်တယ်ဒါတွေကအမှန်တန်အရေးကြီးတာဖြစ်တယ်ဒါမှမဟုတ်လုပ်ငန်းကသေးတာနဲ့ကြီးလာရင်တော့ပြဿနာမရှိဘူးလေကြီးတာနဲ့သေးသွားရင်တော့
အမှန်လူကရှုံချခံရတာကျွန်တော်ဘာလူမျိုးရေးအကျင့်ရှိတယ်မလားလုပ်ငန်းတစ်ခုစလိုက်တာနဲ့တော့ negative ဝိုင်းပြောကြတာဖြစ်မှာမဟုတ်ပါဘူးပြောတာလေဟုတ်လားကိုလုပ်ငန်းကြီးလာတော့မသိကြအောင်တော့ရတယ်ဟုတ်လားမနာလို့ဖြစ်ပတ်စံကြီးရင်လူလာမှာပေါ့ဟုတ်လားကိုလုပ်ငန်းကကြီးတာနေကျေသွားတော့ဒီကောင်တော့စီးပွားရှော့သွားပြီးပြုတ်သွားပြီလို့ပြောမှာပဲဒီအချက်တွေတော့ကိုကခံနိုင်ရင်ရှိဖို့လိုတယ်နော်အဲကို business တစ်ခုကိုချဲ့တဲ့အခါမှာဆိုရင်ကိုလုပ်နိုင်တဲ့အတိုင်းဒါပဲကိုကလုပ်ဖို့လိုတယ်နော်ဟိုမြောက်ဝေးတိုင်းလည်းကိုကလုပ်ဖို့မလိုဘူးဖြစ်နိုင်တဲ့အတိုင်းဒါတွေကိုစဉ်းစားရမယ် Therefore, when we are doing any business, you have to think about many aspects. Not that you're short term, you have to look at the long term. Long term, whether you can sustain your business or not. And these are other external influence can be overcome by you or not. Both have to be concerned. This is why it is a very important for the sustainability of your business. ဒါကြောင့်မို့ delivery dependency ဆိုတဲ့အချက်တွေပါလေဒါတွေကိုထည့်သွင်းစဉ်းစားမှာဖြစ်တယ်အဲ့ဒီကကြတော့ delivery dependency ကဘာနဲ့ဆက်ဆက်နေလဲဆိုပြီး cost ပါ cost ကတော့ကိုယ့်အနေနဲ့ cost breakdown လုပ်ပေးရမယ် cost breakdown ကတော့ခုနဆရာပြောလို့ပေါ့လေခုနပြောတဲ့ venue hire cost တွေ rent cost တွေဒါတွေပြရမယ်ကိုယ့်အနေနဲ့ staff ငှားတဲ့အခါမှာ staff နဲ့ပတ်သက်တဲ့ salary တွေပေးရမယ်နော်နောက်ကခံစားမှုတွေပေးရမယ် insurance တွေပေးရမယ်ဒါတွေပေါ့လေ benefit တွေပေးရမယ်အဲ့ဒီခါမှာလည်းကိုကနော်ကို business ကိုမြတ်အောင်ဆုံးအောင်ဆိုပြီးတော့နေ့ကခေါင်းပုံဖြတ်တဲ့အနေနဲ့လုပ်လို့မရဘူးဘာကြောင့်လဲတော့တနာယူနော်စေကုံမှာဆိုရင်တစ်လတပတ်ကိုဘယ်လောက်လာရှိတယ်တစ်လဆိုထားပါတော့ဒေါ်လာ2000ရှိရဆိုပါစို့နော်2000တန်နေတဲ့ဟာကိုတစ်လမှာဒေါ်လာ900လောက်ပဲပေးတယ်ဆိုရင်တော့ဒါအတိုင်ခံရမယ်လေတိုင်ကိုကပြဿနာရှာခံရမှာပဲဒါမျိုးဒါချက်တွေကလည်းကြည့်ရမယ်သက်ဆိုင်ရာနိုင်ငံတွေမှာရှိတဲ့နော်ဒီ labor rule တွေ law တွေဒါတွေလည်းနားလည်ရမယ် labor rule labor law labor rule တွေ labor law တွေနော်ဒါနဲ့ပတ်သက်တဲ့ labor နဲ့ပတ်သက်တဲ့အချက်လက်တွေဒါတွေကိုလည်းကိုကနားလည်ဖို့လိုတယ်ဒါမှသာလေကိုအနေနဲ့ကနော်ဒီကုန်ကြစိတ်ကိုထိထိရောက်နေတွက်နိုင်မှာဖြစ်တယ်ဒါကြောင့်မလို့ဒါအချက်တွေကပါလေဒီ financial appraisal လုပ်ရမယ်financial appraisal financial appraisal ဆိုတော့ကိုကလုပ်ငန်းတစ်ခုကိုလုပ်မယ်ဆိုရင်အများအားဖြင့်ကိုကနော်အကုန်လုံးကိုအရင်းနှီးနဲ့စိုက်လို့မရဘူးနော်ကိုအနေနဲ့ပတ်စံချီးရမယ်ဘဏ်ကနေလုံးမရ business လုံးလုပ်ရမယ်ဟို business လုံးလုပ်တဲ့အခါမှာဘဏ်တစ်ခုကကိုယ့်ကိုပတ်စံချီးတယ်အလကားကိုကမချီးဘူးနော် business လုံးကိုလုပ်တဲ့အခါမှာဒီဘဏ်ကကိုယ့်ကိုကြည့်တယ်ကြည့်တဲ့အခါမှာကိုကပိုင်ဆိုင်မှုတွေကြည့်တယ် property တွေကိုကြည့်မယ်property guarantee ရောင်းလို့နော်လုပ်ငန်းဆုံးနေဆိုရင်ကိုအိမ်မှာပြောင်းသွားတာလေအဲ့ဒါပဲကိုကအိမ်ကရှိတယ်ရှိတဲ့အိမ်ကိုမှဘာကကြည့်လိုက်တယ်ဒီအိမ်ကဘယ်လောက်တန်လဲနော်ဘာကကိုကဒေါ်လာ1 သန်းရှိတယ်ဆိုပါလို့ကိုမှာဒေါ်လာ2 သန်းတိုင်းအိမ်ရှိနေတော့ဘာကရှိတယ်ဘာကြောင့်လဲနော်ကိုလူခုဖြစ်သွားရင်ဒီအိမ်ကိုဘာသိမ်းလို့ရတယ်လေဒါပေမဲ့ကိုကဆုံးရှုံးသွားတဲ့အခါမှာရောက်တယ်လုပ်ငန်းလည်းဆုံးနေကိုအိမ်မှာပါသွားအောင်အဲ့လိုမျိုးဖြစ်အောင်ဒါတွေကကိုကသတိထားရမှာဖြစ်တယ်နော်ဒါကြောင့်မလို့ဒီ property guarantee နဲ့ပတ်သက်လို့ဒါနော် business လုံးရှိတဲ့အခါမှာကြည့်တယ်နောက်တစ်ခါ business နဲ့ပတ်သက်တဲ့ potential ကိုလည်းကြည့်တယ် business potential ကြီးတဲ့အခါမှာသူက sample တွေကိုကမေးမယ်နော်အဲ့ဒါနဲ့ပတ်သက်လို့ annual turnover နဲ့ပတ်သက်တဲ့ဟာတွေမေးမယ် turnover ကကိုက income ဘယ်လောက်ရှိလဲ expense ဘယ်လောက်ရှိလဲဒီချက်တွေလည်းသူကမေးမှာပဲမေးတဲ့အခါမှာတော့ကိုကနော်ကြောက်ပြီးဖြီးလို့လည်းမရဘူးဘာကြောင့်ဘာမှရှိတဲ့ပတ်စံရှိတဲ့လူကကိုယ့်တဲ့ပို့ပြီးတော့နတ်တဲ့လူတွေသူတို့ကဒီပါနဲ့ပတ်သက်တဲ့ market ကြောင်းကကောင်းကောင်းနောကြည့်နေတာနော်ဒါကြောင့်မို့ဒီမှာရှိတဲ့ expert တွေရှိတယ် who know the market well
ဘာကိုငွေချီးမဲ့လူတွေအကုန်လုံးကလည်းဒီ market နဲ့ပတ်သက်သဘောတရားသူကကိုယ့်တဲ့ပုံပြီးသိနေတာအဲ့တော့ကိုကသူ့ကိုသွားပြီးလိန်လို့လည်းမရဘူးနော်ဒီ market ကဘယ်လောက်ထိအကျိုးများရှိတယ်မရှိဘူးလေသူတို့သိနေတယ်ဒါအောင်သူကလိန်လို့မရစင်ကာပူလိုနေရာဆိုတင်းချင်းလေးလည်းပိုအောင်သိတာပေါ့အော်ဆိုရမှာလည်းနော် business လုံးရှိတဲ့လူတွေတွေ့ဘူးပါလေကိုကလူစားတော့ဆိုင်နေပိုင်းမှာသွားစားတယ်ဆိုရင်လာပြီးစကားပြောကြတာရင်တော့စစ်တွေမှာဗမာဆိုင်ရှိတယ်အဲ့မှာဆိုရင်ဘာမှလုပ်နေတာလဲဗမာပဲဒါပေမဲ့သူ့ boss ကတော့တခြားလူမျိုးပြပါလေဒါပေမဲ့ဗမာ business တစ်ခုကိုစကားပြောနေတာဘေးကနေဆရာတို့သမင်းစားရင်းနဲ့ကြည့်တော့မေးနေတာပဲအမျိုးစုံပဲနော်နိုင်ငံခြားသားဝင်မေးလိုက်ဗမာဘာသာပြန်ပေးလိုက်ဒီ income explain တွေကလည်းသုံးတဲ့ product တွေအကုန်လုံးကိုမေးတာနော်ဒါနဲ့ပတ်သက်တဲ့ business ကဘယ်လောက်ပြီးခိုင်မာမှုရှိသလဲဆိုတဲ့အချက်တွေသူကမေးတယ်မေးတဲ့အခါမှာတော့ကိုက document တွေအများကြီးပြရတာပေါ့လေဟုတ်လား business နဲ့ပတ်သက်တဲ့ registration လုပ်ထားတာတွေရှိမလားဒါတွေမေးရတယ်နောက်က business နဲ့ပတ်သက် insurance တွေမေးတယ်အာမခံချက်တွေပေါ့နော်ကိုချီးလိုက်တဲ့ပတ်စံမဆုံးရှုံးအောင်အာမခံချက်တွေဘယ်လိုရှိရမလဲဒါနဲ့ပတ်သက်တဲ့အချက်လက်တွေမေးတာပဲအဲ့ဒီက document တွေကတော့အစိုးရနဲ့ပတ်သက်တဲ့ registration နဲ့ပတ်သက်တော့ business တွေလုပ်ထားသလားဘာတွေညာတွေတက်ဆောင်တာလားဒါတွေအကုန်လုံးကိုမေးတယ်မေးပြီးတော့မှကျေနပ်မှုရှိမှကိုကိုပေးတာအဲ့ဒီကမှလည်းကိုယ့်ရဲ့ ID identification ကိုလည်းမေးတယ် ID ကျတော့ကိုကစီစဉ်ဖြစ်သလားအမြဲတမ်းနေခွင့်ရလား work permit ရှိသလားဒါတွေလည်းမေးတာပဲဒါတွေအကုန်မေးပြီးတော့မှဒါဒီ financial appraisal လုပ်တာအဲ့တော့ကိုယ့်အနေနဲ့ business တစ်ခုလုပ်တဲ့ခါမှာလည်းပဲဒီလိုမျိုးပို့လို့ကိုနဲ့ဆက်သွယ်ပြီးလုပ်မဲ့လူတွေနဲ့ပတ်သက်တဲ့သူတို့ရဲ့ background သူတို့ရဲ့ reputation ဒါတွေကြည့်ရမယ်ဒီလူကအရင်ကမှရှောက်လိန်နေတဲ့လူမှကိုသွားပြီးတော့ပေးမိလိုက်တယ်ကိုကမှားသွားမှာပေါ့ဟုတ်လားများသောအားဖြင့်ဘာတွေရောက်တော့စကားနဲ့ပဲလုပ်ကြရတာပဲလေဒါပေမဲ့စကားဆိုတာတော့ဒါကဟိုခိုင်ခိုင်မာတီတီတန့်လုပ်တဲ့လူတွေကတော့စကားတစ်လုံးကအဓိကပဲသို့တော်လည်းပဲနော်လိန်တဲ့လူကတော့နော်အပြောကောင်းတဲ့လူတွေကလိန်လူလိန်နေကြတာပဲဘာကြောင့်လဲဆိုတော့သိပြောကောင်းတော့ကြိုက်ပြီးတော့ပေးလိုက်တာပဲပြီးတော့ပါအောင်အဲ့လိုဖြစ်တာဒါကြောင့်မလို့ကိုယ့်အနေနဲ့ကဘာလဲဆိုတော့ကို business နဲ့လုပ်ငန်းကိုလုပ်တဲ့အခါမှာဆိုရင်ကိုနဲ့ပူးပေါင်းလုပ်တဲ့လူပဲဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်တာမှဆိုရင်သူ့ရဲ့ background ကို check လုပ်ရမယ်သူနဲ့ပတ်သက်တဲ့ခိုင်မာမှုတွေကြည့်ရမယ်ဒါတွေကလိုတယ်ဒီအချက်တွေကလည်းပဲအရေးကြီးတဲ့ချက်တွေ Therefore, the next step is a financial appraisal. Very important for the success of your business. If you want to do the any business, you have to be check the background of the any person who will associate with you. This is a very important aspect because of the liars are very good at talker. Good talker means that there's a higher potential for a loss of money. So this is why that you loan get a business loan from the bank. In this case, the bank will check about all the property guarantee, business potential, turnover, income statement document, the insurance ID. Because those people are experts who know the market well. You cannot lie them. In the meantime, when you are dealing a business with the other people, in this case, unless the people is a long-time associate with you or the very reputable person, you have to check with their background and their vision, their ambition as well. Those things are very important for the financial appraisal. အဲကြောင့်မို့ဒီအချက်တွေအားဆိုရင် delivery dependency cost တွေ financial appraisal တွေကိုကိုယ့်ရဲ့ report ထဲမှာအခုလိုပုံစံမျိုးထည့်သွင်းရေးသားဖို့လုပ်တယ်နောက်ချက်ကတော့ပြောမယ့်ချက်က time schedule time schedule time schedule လုပ်တဲ့အခါမှာကိုယ့်အနေနဲ့ကဘာဆွဲရမလဲဆိုတော့เนาะ business လုပ်တဲ့ time ကိုင်းဆွဲရမယ်ဥပမာအဖြစ် time ဥပမာအဖြစ် time ကဥပမာအဖြစ်ဆိုပါစို့เนาะအခုရောက်ပါဒီဇင်ဘာ2023အဲ့မှာ January 2024 February 2024 March 2024နောက်တစ်ခါပြတော့ business ကเนาะ run တဲ့အခါမှာ quarterly ဆိုတာ plan ဆိုတာရှိတယ် quarterly ပေါ့လေ quarterly ရှိတယ်နောက်က half yearly ရှိတယ် yearly ရှိတယ်တော့တော့ဆရာတော့များသော business တွေကလုပ်တဲ့အခါမှာဆိုတော့ဒါ quarterly ပေါ့နော်အဲ3လတစ်ခါဒါမှမဟုတ်4လတစ်ခါဒါမျိုးပေါ့နော်ဒီလိုလုပ်ကြတာလုပ်တဲ့အခါမှာဥပမာပဲဒီဟာကို website လုပ်တယ်ဆိုရင်ဒီမှာဆိုရင်ဒါ web housing
မှာ website ကိုလို့ဆိုတာ email account ဖွင့်တယ်နော်ဥမာပြ account ဖွင့်တာဖို့ account ဖွင့်တယ်နော်နောက်က account ဖွင့်တဲ့အခါမှာနော် image တွေတင်တယ်နောက်က design လုပ်တယ်ဟိုဒီဇိုင်မှာဒါလုပ်တယ်ဆိုပါလို့နော်ကို business နဲ့ပတ်သက်တဲ့ online marketing လုပ်မယ်ဆိုရင်စစရင်ကိုကနော် Facebook account ဖွင့်ရမယ်ဒါနဲ့ပတ် business account ဖွင့်ရမယ် image တွေစုသွားမယ် design လုပ်ရမယ်ဒါမျိုးတွေလုပ်ရမယ်နောက်ကမှအဲ့ဒါနဲ့ပတ်သက်လို့ကနော် post တွေတင်မယ်အဲ့တော့အဲ့ post တွေမှာ boost နဲ့ posting follow up customer နော်ဒီမှာ boost ကိုလုပ်တဲ့အခါမှာ follow up customer လုပ်ပဲအဲ့ဒီခါမှာနော် customer တွေ order လက်ခံမယ်နောက်က stock page ကောက် replay batch လုပ်တာမျိုးတွေရှိမယ်ဒါမျိုးတွေပေါ့နော်ဒါတွေလုပ်ရမယ်စစရင် run လုပ်တဲ့ခါမှာဆိုရင်အဲ့ဒီခါမှာတော့ financial analysis လုပ်ရမယ်နော်နောက်က profit loss လုပ်ရမယ်ဒီလုပ်ငန်းနဲ့ပတ်သက်လို့ကကျုံသလားမြတ်သလားစစရင်စရောင်းတဲ့အခါမှာ demand ဘယ်လောက်ရှိတယ်များသောအားဖြင့်ဖြစ်တတ်တာ business က site တူစာဖွင့်တယ်ဆိုရင်တော့စဖွင့်ရင်ရက်မှာဒါအရန်ရောင်းရတာပဲဘာလို့အသိစမ်းနော်ဟိုစူးစမ်းကျင်လို့လာရတဲ့လူတွေများတယ်လေအဲ့တော့စူပါမားကတ်ပဲဖွင့်တာဖြစ်ဖြစ်နော်စားသောက်ဆိုင်ပဲဖွင့်တာဖြစ်ဖြစ်ဖွင့်ရင်းနေမှာတော့လူတော်တော်များတယ်စူးစမ်းကျင်ရတာပေါ့ဟုတ်နော်စူးစမ်းကျင်ကမှဒီကိုသုံးတဲ့ဟာကစားတော့ကြီးစားကြည့်ပြီးတော့မှကြိုက်ပြီဆိုရင်အဲ့လူကထပ်လာတယ်မကြိုက်ဘူးဆိုတော့မလာတော့ဘူးနောက်တစ်ပတ်နှစ်ပတ်လို့ဆိုရင်တော့သိသိသာသာသွားအောင်အဲ့တော့ကြောင့်မလို့ကိုယ့်အနေနဲ့က quality ကို maintain လုပ်ဖို့လိုတယ် quality control လုပ်ဖို့လိုတယ် quality control လုပ်ဖို့လိုတယ်နောက်ကဘယ်မီနူးကနေပြီးလူကြိုက်များသလဲများတဲ့မီနူးကိုကိုကနော် maintain ထိုင်လုပ်ထားဖို့လိုတယ်ဒါကြောင့်မလို့နော်ဒီ customer ကဘာတွေကြိုက်သလဲနော် preference ဒါတွေအကုန်လုံးကိုကနေ access လုပ်ပေးရမယ်လုပ်ပြီးတဲ့ခါမှာညမနောက်တစ်လမှာဆိုရင်ဒါ future plan စပေးရမယ် plan for next quarter အဲ့ဒီခါမှာတော့ adjustment တွေလုပ်တာလုပ်ရမယ် adjustment လုပ်တဲ့ခါမှာဒီ service ကနော်ဟိုငွေပဲကုန်တယ်များတယ်ဘာမှအကျိုးမရှိဘူးဆိုရင်ဒါကိုပြန်နော်ဖြုတ်ပြင်းရမယ်ဒီ service ကအကျိုးရှိတယ်ဆိုရင်ဒါသိရမယ်ဒါမျိုးတွေပေါ့လေဒါ business တစ်ခုလုပ်တဲ့ခါ time schedule လုပ်ဖို့လိုတယ်ဆက်စားရေးကပါတယ်ဆိုတော့နော် quarterly လုပ်တာမျိုးတွေဖြစ်တယ်လုပ်ရမယ်ပြီးတော့မှ monthly လုပ်ရမယ် yearly လုပ်ရမှာဖြစ်တယ်အခုကဒါတော့ quarterly example ပေါ့ဟောကိုလုပ်ငန်းတစ်ခုလုပ်တယ်ဒီတိုင်းပဲဆက်ပြီးလွတ်ထားလို့မရဘူးเนาะကိုကဒီလုပ်ငန်းကဆုံးရှုံးနေတယ်ဆုံးရှုံးနိုင်မဲ့အလားအလာရှိနေတယ်เนาะအဲ့ဒါကိုကိုကဆက်ပြီးသွားရင်ဆက်ပြီးဆုံးမယ်ပို့ပြီးတော့เนาะဆုံးရမယ်ဒါကြောင့်မလို့ဒါကြောင့် business တွေ company တွေမှာဆိုရင် review လုပ်တယ်ဆိုတာခဏခဏ review လုပ်တယ်လေဟုတ်လား strategy ကိုခန့်တယ်ဆိုရင်စစရင်ဒါ probation ထားတယ်3လပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ review တွေလုပ်သွားတာဒီ staff ရဲ့ performance တွေရှိတာတွေ review လုပ်သွားတယ်ဘာကြောင့်လဲဆိုတော့သူ့ကိုပေးလိုက်တဲ့ဒီလစာနဲ့သူလုပ်တဲ့လုပ်ငန်းတွေက output နဲ့ကကိုက်ရောကိုက်ရလားအကျိုးအမြတ်ရှိလားတဲ့ဒါတွေကိုက review လုပ်တာ review လုပ်တာလည်းအမျှနော်ကိုယ့်အနေနဲ့လိုအပ်တယ်လို့ adjust လုပ်ပေးဖို့လိုတယ်အဲ့ဒီလုပ်တဲ့ခါမှာလည်းပဲနော်အမတန်ဟို human resource ကအမြဲတမ်းအရေးကြီးတယ်ဆိုတာအဲ့ဒါပဲ HR ဆရာမကြီးသင်ပေးမှာ HR human resource ကြီးလိုက်တာနဲ့တော့စစရင်လုပ်တဲ့ခါမှာဒီ stack ကအကျိုးမရှိပါဘူးဆိုပြီးတော့ကလည်းလကပေးတာတဝက်လောက်လျှော့ပေးဟိုသူကလည်းလုပ်တော့မှာမဟုတ်ဘူးဟုတ်လားဒီလိုကဒီတနေရာမှာသုံးရမယ်သူသုံးလို့ရမယ့်အရာတွေနော်ကောင်းတာတွေရှိနေတာဒါအချက်တွေကိုကသိရမယ်ကိုယ့်လုပ်ငန်းမှာဘယ်လောက်ထိဒီလူကသုံးလို့ရမယ်ဒီလိုမသုံးရင်ဘယ်လိုလှည့်သုံးလို့ရမလဲဒါတွေကိုစဉ်းစားရမှာဒီလိုစဉ်းစားရမယ့်အချက်တွေက HRM မှာဆိုရင်အရေးကြီးတဲ့အချက်ဖြစ်တယ်ဒါမှမဟုတ်ဒီ business ဆောင်ရွက်တဲ့ခါမှာဆိုရင်ကိုယ့်အနေနဲ့လုပ်ငန်းကိုစပြီးလုပ်လိုက်တယ်လုပ်လိုက်တဲ့ခါမှာဒီ customer boost ဖြစ်အောင်ဘယ်လိုလုပ်မလဲအဲ့မှာ profit loss ကရေရှည်ဘယ်လိုရှိနိုင်မလဲ
နောက် plan ကဘယ်လိုရှိမလဲဒီအချက်တွေကဆိုရင် time schedule မှာထည့်ရမှာလို့ပြီးတော့မှเนาะဒီเนาะဒီ half yearly ကြတော့ financial aspect ကြည့်ရမယ် annual ကြတော့ဗာလဲ annual တန်း over ကြတော့ဒီဟို tax တွေဆောင်ရတာဖြစ်တယ် tax runner တွေ claim လုပ်ရတာဖြစ်တယ်အဲ့တော့ဒီဒါနဲ့ပတ်သက်လို့ကဒီ business ကမြတ်တာရှုံးတာတွေဒါတွေပါလာတယ်အဲ့ဒါကြောင့်မလို့เนาะ half yearly တွေ yearly အဲ့ဒါတော့ဟာ profit loss next year strategy taxation ဒါတွေကဆိုရင်ဒါเนาะ half yearly တွေ yearly ဒီချက်တွေပါ at the time of the half yearly or yearly in this case you have to assess the profit and loss because of that you have to deal with the taxation matter as well as you have to plan for the next year this is also important aspect for the time schedule ဒါမှမဟုတ်ကိုယ့်ရဲ့ report ထဲမှာဒီ time schedule ကိုဘယ်လိုထည့်ရမယ်ဆိုတဲ့အချက်ကလည်းဒါတွေပါတယ်အဲ့ဒီကမှာတော့ time scale နဲ့ milestone ဆိုတာလို့တိုင်းစင်းမိုင်းစကုန်းကတော့ဗာလဲဆိုတော့ကိုလုပ်ငန်းလုပ်တဲ့အောင်မြင်မှုကိုအနေနဲ့က online business လုပ်တယ်ဆိုရင် online marketing အဲ့တော့ကိုအနေနဲ့เนาะအချိန်ချရမယ်ဥပမာအဖြစ်เนาะ every week put new product ဒါ new image တွေထည့်ပေးရမယ် new product တွေထည့်ပေးရမယ် and modify page ကိုမှ modify လုပ်ရမယ် customer data record အကောင့်เนาะ accounting ဒါတွေပေါ့ဒီကတော့ဒီ week တိုင်းမှာဒါတွေလုပ်ဖို့လိုတယ်ပြီးတော့မှเนาะ every month new marketing plan advertisement ဒါမျိုးလုပ်ပေးရမယ်။ဘာကြောင့်လဲကိုယ့်ရဲ့ advertisement ကပိုပြီးထိရောက်တဲ့နည်းမျိုးနဲ့เนาะပိုလောက်ထိ reaction တွေပိုလာမလဲเนาะကို post ကိုတင်လိုက် reaction ဘယ်လောက်ရမလဲဘယ်သူက like လုပ်တယ်ဒီ reaction ကိုမှ follow up တွေဘယ်လိုရှိသလဲဒါတွေအကုန်လုံးကကိုကနေ assess လုပ်ရမယ်။လုပ်တဲ့အခါမှာတော့ကိုအနေနဲ့ဆိုရင်ဒါ every milestone တွေထည့်ရမယ်เนาะ time scale နဲ့ milestone ကဆိုရင်ကိုလုပ်ရဲ့လုပ်ငန်းအောင်မြင်ဖို့အတွက်ကဆိုရင်အဆင့်အဆင့်တိုင်းမှာဘာတွေလုပ်ရမယ်ဘယ်တော့အောင်မြင်မယ်ဆိုတာကိုကိုကเนาะဒီလို adjust လုပ်ပေးရမယ်ကိုအနေနဲ့စစ်ဆေးပေးဖို့လိုတယ် so that time scale milestone is also important. So to achieve the overall objective of your business, you have to make sure that you have to set the milestone at the appropriate times intervals. So for example, every week, if you are doing this online marketing, you have to put the new image, new product, you need to modify the page, and you have to record the customer data record. In the meantime, you have to perform any accounting services. Every month, you have to provide the new marketing plan and then the new advertisement related to to modify your original one. In this case, you have to ensure that the customer reaction, how many customers give the like to your page or how these are follow up, how many follow up, those things have to be aware of. In the meantime, you have to boost your product as a necessary. You boost your page as a necessary. Those things also important aspect. ဒါမှမဟုတ် time scale နဲ့ milestone ကပါလဲဆိုရင်ကိုလုပ်တဲ့အစီအစဉ်တိုင်းမှာဆိုရင်ကိုရည်ရွယ်ချက်တွေထားရမယ်အဲ့ရည်ရွယ်ချက်တွေကိုဘယ်လောက်အထိပြည့်စုံပြေဝမှုရှိသလဲဒါနဲ့ပတ်သက်လို့ဘယ်လိုပြုပြင်ရမလဲဆိုတဲ့အချက်တွေကိုထားပြီးဖို့လိုတယ်ဒါဆိုရင် the time scale နဲ့ milestone ဆိုတဲ့ဟာကိုလည်းပဲကိုလုပ်ဖို့မှာအဲ့လိုထည့်ပေးရမယ်နောက်ဆုံးเนาะနှစ်ခုကပြောမှာ subset criteria နဲ့ risk ဆိုတာပြော
subset criteria မှာဘယ်လိုရှိလဲဆိုတော့เนาะ subset ဆိုတာက financial subset ကို financially เนาะကိုကစီးပွားရေးရအောင်မြင်မှုတွေဒါမှမဟုတ်လဲ US တူလုပ်တယ်လား follower တွေပုံများလာဖို့ publicity เนาะနောက်က social responsibility community ဒါမျိုးတွေပေါ့လေเนาะ ethical obligation ဒါတွေအကုန်လုံးကဒီ subset နဲ့ပတ်သက်တဲ့ဆက်သွယ်မှုတွေ The subsets include there's a financial, not only financial, follower publicity, social responsibility, community duties, and the ethical obligation. Those are the factors can be measured for the subsets. အဲ့တော့ဟိုစီးပွားရေးအကျိုးအမြတ်ကတော့ကိုကလုပ်ငန်းကရင်းလိုက်တယ်ရင်းလိုက်တဲ့ငွေကပို့ပြီးတော့ရလာတယ်ဆိုရင်ဒါကစီးပွားရေးအကျိုးအမြတ်ရှိတာပဲလုပ်ငန်းတွေထောင်ရတဲ့အခါမှာစီးပွားရေးအကျိုးအမြတ်တွေလုပ်ရတာရှိတယ်အဲ့ဒီခါမှာဆိုတော့ဒီစီးပွားရေးရအကျိုးအမြတ်ရဖို့ပါလေကိုယ်အနေနဲ့ follower တွေများတယ် public ကပို့ပြီးသိလာတယ်ဆိုရင်လည်းဒါအကျိုးအမြတ်ဖြစ်လာတာတခါတခါကျတော့ကိုကဒီစီးပွားရေးလုပ်ငန်းစတဲ့အခါမှာဆိုရင်ဒီပတ်စံနဲ့ပတ်သက်လို့အမြတ်ဆုံးပဲကြည့်လို့မရဘူးဘာကြောင့်လဲကိုယ်လုပ်ငန်းကိုလူများများသိဖို့လူများများလက်ခံဖို့လည်းအရေးကြီးတယ်ဒါမှမဟုတ်တချို့ business တွေကအရှုံးခံပြီးလုပ်တာတွေလည်းရှိတယ်တချို့ကတော့အမြတ်မယူပဲလုပ်တာတွေလည်းရှိတယ်ဒါလူသိများတာပေါ့ထို့အပြင် social responsibility ဆိုတဲ့အချက်တည်းရှိတယ် social responsibility နဲ့ community duty ဆိုတဲ့ဟာကတော့ ethical obligation ကတော့ဒီလုပ်ငန်းတစ်ခုလုပ်တဲ့ကောင်မှန်မှန်ကန်ကန်နဲ့လုပ်ဆောင်မှုတွေအရေးကြီးတာပေါ့ဥပမာအပြင်ဆရာတို့ပြောရင်ဆရာတို့ IQI University အနေနဲ့ကလောလောဆယ်ဗမာပြည်မှာရှိတဲ့ကျောင်းသားတွေကိုဆရာတို့ကအခမဲ့သင်ပေးနေတယ်တင်ပြီးတော့ဒါတို့စင်ကာပူကနေတက်တဲ့ကျောင်းသားတွေကြတော့ဒါနိုင်ငံခြားတက်တာမလို့တင့်တော်တဲ့ငွေပဲယူတာเนาะအဲ့ဒီကမှလည်းနင်းကံပြီးတော့ဆရာတို့ကမတရားတဲ့စီလည်းမယူတက်နိုင်တဲ့နှုံးသားလောက်ပဲဆရာတို့ယူတယ်ဘာကြောင့်လဲဆိုတော့ social responsibility ပေါ့လေဗမာနိုင်ငံမှာဒီလိုเนาะဒုက္ခတွေဖြစ်နေတဲ့အချိန်မှာဆိုရင်ကိုကဘလို့နည်းမှအမြတ်ဆုံးကိုယူလို့မဖြစ်ဘူးเนาะယူဖို့လည်းမရှိဘူး။ရောင်းလို့ဒီကာလမှာဆိုရင်ဝိုင်းဝန်းကူညီတဲ့အနေနဲ့ဗမာနိုင်ငံမှာရှိတဲ့ကျောင်းသားတွေအတွက်ထောက်ပံ့ပေးတဲ့အနေနဲ့ကိုက social responsibility နဲ့ဆရာတို့အလုံးလုပ်နေတာဖြစ်တယ်။เนาะအဲ့တော့ဒါပဲလို့လုံခြုံရေးရပေါ့လေဒီရန်ကုန်မှာရှိတဲ့ campus တွေပါတွေအကုန်လုံးဒါရပြီးတော့ဒီ OC ရခံပြီးပြင်နေရတာပေါ့ရှိတယ်။အဲ့တော့ဒီ subset ဆိုတဲ့အချက်ကဘာလဲဆိုတော့ responsibility လို့တယ်เนาะကိုလုပ်ငန်းနဲ့ပတ်သက်လို့ပတ်စံရတာကိုပဲကြည့်ဖို့မလိုဘူးမကြည့်သင့်ဘူးเนาะကိုကဘယ်လောက်ထိလူပေါင်းပတ်ဝန်းကျင်ကိုမှတာဝန်ယူမှုရှိသလဲเนาะကိုအနေနဲ့မှန်ကန်တဲ့เนาะဒီလိုရပ်တည်မှုကိုဘယ်လိုရှိသလဲကိုလူကိုကိုအသုံးပြုခြင်းအမေလူတွေအကုန်လုံးကဒီလုပ်ငန်းကိုလက်ခံလာအောင်ဒီကတမအာဒီဝကြတဲ့လုပ်ငန်းတွေဖြစ်အောင်အနေရှိလာဖို့အတွက်ကိုကထိမ့်သိမ်းမှုကလည်းပဲကိုယ့်ရဲ့စာဆက်မှာအရေးကြီးတယ်။ကြောင့်လို့ဒီ financial စာဆက်တစ်ခုတည်းမကဘူးကိုယ့်အနေနဲ့ publicity အများပြည်သူလက်ခံလာအောင် customer တွေလက်ခံနိုင်ဖို့လည်းအရေးကြီးတယ်ကိုကျင့်သုံးတဲ့စီးပွားရေးနဲ့ပတ်သက်တဲ့ကျင့်သုံးရမယ်ကျင့်ဝတ်တရားတွေလူမှုပတ်ဝန်းကျင်ကိုလိုက်နာကျင့်သုံးရမယ်ဝတ်တရားတွေဒါတွေအကုန်လုံးကလည်းပဲကုမ္ပဏီကောင်းကြီးတစ်ခုဖြစ်လာဖို့အတွက်ကဆိုရင်အမှန်တန်အရေးကြီးတဲ့ဖြစ်ဒီအချက်တရားဆိုရင်ဒီကိုယ့်ရဲ့ subset ပါအရေးကြီးတဲ့ချက်ဖြစ်တယ်ဒါပေမဲ့ subset included not only the financial aspect but also the how the public are accept your business how public know of your business how public are view your business as a legitimate and socially responsible business. Both things are important. In this case, yours are social responsibility, community duties, and ethical obligations are there. Also, they're part of the factors to be measured against the subset of your business and your organization. နောက်တော့အောင်မြင်မှုတွေအားဆိုရင်ဒီအချက်တွေအကုန်လုံးကကိုယ့်အနေနဲ့လိုက်နာပြီးတော့အောင်မြင်မှုရှိရမယ်။ဒါကြောင့်မို့ဒီလိုအောင်မြင်မှုရရှိဖို့အတွက်ကိုကဘယ်လိုထိမ့်သိမ့်မလဲ။နော်အဲ့ဒီမှာ control control ပိုင်ရှင်တွေထည့်ရမယ် rule တွေထည့်ရမယ်အဲ့တော့ဒါနဲ့ပတ်သက်တော့ကိုကဘယ်လိုနည်းနဲ့လုပ်မလဲနော်ဘယ်လိုထိမ့်သိမ့်မလဲမှန်ကန်ကန်နဲ့နော်ဥပမာပစ္စည်းတစ်ခုကိုဒါပြီးဝယ်တဲ့ခါမှာ customer မကြိုက်လို့ပြန်ပြီးလဲရင်ဘယ်လိုလဲမလဲ refund policy ပေါ့ဟုတ်လား refund policy တွေကထည့်ပေးရမယ် guarantee တွေပေးရမယ်
warranty တွေပေးရမယ်ဒီပစ္စည်းနဲ့ပတ်သက် warranty တွေပေးရမယ်ပြန်ပြီးတော့နော်ဒီ backup service တွေပေးရမယ် follow up service တွေပေးရမယ် customer survey လုပ်ရမယ်ဒီလုပ်ငန်းလုပ်တဲ့ခါမှာ customer ရဲ့ကျေနပ်မှုတွေဒါတွေအကုန်လုံး rating survey တွေဒါတွေအကုန်လုံးอ่ะဆိုရင်ဒါကြည့်ရမယ်ကြည့်ပြီးမှလိုအပ်သလိုပြုပြင်ပြောင်းလို့ရမယ်ဒါတွေအကုန်လုံးကဘာလဲစာချက်မှာအရေးကြီးတယ်ဒါတွေအကုန်လုံးကလိုအပ်သလို adjust လုပ်ရမယ် adjust နဲ့ control တွေကိုတင့်တော်လို့လုပ်ပေးရမယ်။ကြောင့်လို့ business နဲ့ပတ်သက်တဲ့ refund policy ထားရမယ် warranty ထည့်ရမယ် backup service ပေးရမယ် follow service ပေးရမယ် customer survey လုပ်ရမယ်ဒါတွေအကုန်လုံးကနေပြန်ပြီး adjust လုပ်ရမယ်လုပ်ပြီးတော့မှဒီအချက်တွေကိုဘယ်လောက်ထိကိုက်ညီမှုရှိသလဲဆိုတဲ့အချက်တွေကအရေးကြီးတယ်ဖြစ်တယ်။အဲ့ဒီခါမှာတော့ risk တွေလာတယ် risk တွေပါတွေကအဓိကကတော့ဗာလဲ dishonest practice ပစ္စည်းကိုဒီပစ္စည်းကိုကြေညာထားတယ်ပြီးတော့ပို့လိုက်တဲ့အခါမှာတလွဲပို့တာကမျိုးတွေဒီ quality တော့ဒီ quality ပဲပို့လိုက်တဲ့အခါမှာတော့ဒီပစ္စည်းက quality မရှိတာမျိုးတွေနောက်ကတာဝန်မယူတာမျိုးတွေပေါ့အဲ့ဒီခါမှာတစ်ခါတည်းနဲ့လန်သွားအောင်ဒါမျိုးတွေပေါ့ဒီဒါတွေအကုန်လုံးက dishonest practice dishonest practice ဖြစ်ခြင်းအပြင်ဘာတွေဖြစ်လာမလဲဆိုတော့เนาะ negative view တွေဖြစ်လာမယ်เนาะ negative view တွေဖြစ်လာမယ်ဒီလုပ်ငန်းကမကောင်းပါဘူးเนาะဒီကုမ္ပဏီကတော့ခြာတူးလာမှာပဲဒါတွေ best เนาะ public က view ဖြစ်လာရင်ဒီကုမ္ပဏီကအောင်မြင်မှုလျော့လာမယ်เนาะအဲ့ဒီကောင်မှ loss of the trust ဖြစ်လာမယ် loss of the trust ဖြစ်လာတယ်အဲ့ဒီခါမှာเนาะ turn to the competitor အဲ့ဒီခါမှာတော့ဒီ customer ကကိုကဒီလုပ်ငန်းတစ်ခုတည်း dominate လုပ်ထားနိုင်ရင်တော့တမျိုးအဲ့လိုမှမဟုတ်ဘဲနဲ့ပြိုင်ဘက်ရှိရင်တော့အပြိုင်ဘက်စီသွားမှာပဲเนาะဒါ customer တွေယုံကြည်မှုတွေဖြစ်လာတယ်အဲ့ဒီကမှဘာဖြစ်လာလို့ဆိုရင် legal aspect တွေလည်းဖြစ်ရမယ်ကိုလုပ်ငန်းနဲ့ပတ်သက်လို့ကမကျေနပ်ဘူးအဲ့ဒီကမှဆိုရင်တော့ပွားပြီးတိုင်တာကြားတာဖြစ်လာတယ်ဆိုရင်တော့အဲ့ဒီကမှအစိုးရအာဏာပိုင်တွေကကိုယ်အရေးယူတာတွေဖြစ်လာမယ်ဒါ legal risk တွေဖြစ်လာမယ်ဒါတွေအကုန်လုံးကဘာကိုဥတည်နေလဲဆိုရင်เนาะ loss of the business failure of business ကိုဖြစ်သွားတယ်အဲ့တော့ business failure ကဖြစ်တာအရေးကြီးတဲ့ချက်။ကြောင့်မလို့ကိုယ့်အနေနဲ့လုပ်ငန်းလုပ်တဲ့ခါမှာဆိုရင်เนาะ success အောင် factor အောင်မြင်ဖို့อ่ะဆိုရင်ဒီလို financial responsibility မကဘူး follower public နဲ့ပတ်သက်တဲ့ social responsibility ထည့်ရမယ် community နဲ့ပတ်သက်တဲ့လိုက်နာရမယ့်ကျင့်ဝတ်တွေလိုတယ် ethical obligation တွေလိုတယ်။ကြောင့်မလို့ကိုယ့်အနေနဲ့ control function တွေကိုတင့်တော်လို့ပြရမယ်အဲ့ဒီကမှ refer policy တို့ warranty တို့ back service တို့ follower service တို့ customer survey တို့ဒါတွေအကုန်လုံးကအရေးကြီးတဲ့ချက်ဖြစ်တယ်ကိုလုပ်တဲ့လုပ်ငန်းတွေကမဟုတ်ဘူးမမှန်ဘူးဆိုရင်တော့ dishonest practice ကဘာတွေဖြစ်သွားလဲဆိုရင် negative view ကလည်း customer ရဲ့ public ဒီ customer တွေ public တွေကနေပြီးတော့နော်အစိုးဘက်ကမြင်လာမယ် loss of the trust ဖြစ်လာမယ်တန်းတူ competitor ဖြစ်လာမယ် legal risk ဖြစ်လာမယ်နော်နောက်တစ်ချက်ကဒီတဲ့ပို့ပြီးအရေးကြီးတာကတော့ဘာလဲဆိုတော့ attack တွေလာကိုကဘယ်တော့ပဲကိုမှန်မှန်လုပ်ပဲစီနော်ဒီလုပ်ငန်းတစ်ခုကိုမနာလိုတဲ့လူကကိုကိုမျိုးတိုက်ပါပဲဒါတော့ဒီ Facebook တွေသုံးနေတာဒါတွေပဲပြောတာ Facebook မှာဆိုအမျိုးမျိုးရေးလို့ရတာပဲရေးပြီးဒီလိုကမကောင်းပါဘူးလို့ပြောလိုက်တယ်ပြောပြီးရှောက်ဖွာတယ်အဲ့ဒီခါမှာ attack တွေလုပ်တာဒါတွေကလည်းပဲကိုလုပ်ငန်းအတွက်အရေးကြီးတယ်အဲ့တော့ attack လုပ်တဲ့ခါမှာကျတော့ကိုကကြည့်ရမှာကနော်ဘယ်လောက်ထိအတိုင်းတာထိရောက်ကြလဲဒါကြည့်ရမယ်လိုအပ်တယ်လို့နော် legal protection နဲ့ကိုကလိုရမယ်legal protection အရေးကြီးတယ်ဒီလူတို့ကကိုယ့်လုပ်ငန်းကိုမှတမင်တက်တက်နဲ့နော်ဆုံးရှုံးအောင်မှထိခိုက်လာတာမျိုးတွေလုပ်လာတယ်ဆိုရင်ကိုယ့်အနေနဲ့ကဒီလူကလည်းအရေးယူပါမယ်ဒီကမှာလွတ်လပ်စွာပြောဆိုပိုင်ခွင့်နဲ့ဒီမိုကရေစီအခွင့်အရေးနဲ့လူတယောက်ကိုနေနိုင်တာတော့အပေရဖြတ်မှုနဲ့မတူသေးဘူးဟုတ်လားဒီမိုကရေစီတိုင်းပြည်တွေမှာလည်းအမေရိကန်တို့အော်စတြေးလျတို့မှာလည်း defamation law တွေရှိတာပဲနော် defamation law နဲ့ဒီမိုကရေစီနဲ့ဝေဖန်တာနဲ့ကမတူ
ကိုအနေနဲ့ကသူ public ခေါင်းဆောင်ဆိုကနိုင်ငံရေးသမားဖြစ်ရင်ကတော့ဒါကိုဝေဖန်တာကဒါကိုခံနိုင်ရမှာလေဟုတ်လားလို့တော့ကိုကကုမ္ပဏီတစ်ခုလုပ်နေဆိုတော့ကိုကနိုင်ငံရေးသမားမဟုတ်ဘူးနော်ကိုကစီးပွားရေးလည်းလုပ်နေတာကိုအသက်လွတ်တိုက်ခိုက်ပြောဆိုတာတွေလုပ်တာမျိုးတွေဆိုရင်ကိုအနေနဲ့ကတင့်တော်လို့ကိုအနေနဲ့ legal protection လုပ်ဖို့လိုတယ်ဒါအချက်ကလည်းအရေးကြီးတယ်ကိုက view မဆိုင်ပါဘူးလို့ဆိုတော့ view မဆိုင်ဘူးဆိုတာကနော်အတိုင်းအတာတစ်ခုရှိတယ်ဒါပေမဲ့ကိုထိခိုက်တာကိုတမင်တက်ကိုလုပ်ငန်းကိုကြာဆုံးအောင်လုပ်တဲ့ဟာမျိုးမနာလိုမှုတက်ပဲလုပ်တဲ့ခါမှာဆိုတော့ကိုအနေနဲ့တင့်တော်လို့ပြန်ပြီးဖြည့်ရှင်းနိုင်ဖို့ဒီလည်းအရေးကြီးတဲ့အချက်ဖြစ်ဒါတွေအကုန်လုံးကဆိုရင်ဒါ success criteria နဲ့ risk တွေမှာရေးကြည့်တယ်။ဘာကြောင့်ကိုလုပ်ငန်းအောင်မြင်လာရင်အတိုက်ခိုက်ရတယ်လာမှာပဲဒါထုံးစံပဲ။အပေပုံမြင့်လာရင်လေပုံတိုက်ခံရတာပဲ။အဲ့ဒီကမှာကိုအနေနဲ့ကဒါမျိုးဘယ်လိုကာကွယ်မလဲဒီချက်လည်းရေးကြည့်တယ်။ So this was that I talking about the success criteria. Success is not only the financial follow and publicity. You must have the social responsibility, community duty, and ethical obligation. So that you have to do this control function important for to maintain your success. In this case, you have to provide the fund policy, warranty, back survey, follow-up survey, customer survey. Those are the important aspects to adjust and control the success, to maintain the success of your organization. In the meantime, the risk can associate with the dishonest practice. They can be the negative view by the customer, loss of the trust and to competitor, and as well as the legal risk. Both will lead to the failure of your business. In the meantime, you also need to be aware of the attack by the competitor. Some competitors doesn't want you, and you have to they want to drive you out from the business. In this case, they will attack you in many ways. So in the meantime, you also have to be accept the legal protection. You have to accept the advice by the legal advisor how to protect your business legally as well. Those are the important aspects of success and risk criteria. ဒါတော့ပါလို့ဆိုရင် substance နဲ့ risk criteria နဲ့ပတ်သက်တဲ့အရေးကြီးတဲ့အချက်တွေဖြစ်တယ်အဲ့တော့เนาะအခုပြောခဲ့တဲ့အချက်တွေကိုဆရာတို့เนาะပြန်ပြီးတော့เนาะသုံးသပ်ရမယ်ဆိုရင်เนาะဒီเนาะဒီ business နဲ့ပတ်သက်တဲ့ executive summary အဲ့ဒါကိုဆရာတို့ပေးတယ်ပြီးတော့မှ project objective เนาะ project objective ဘယ်လိုရေးရမလဲ business နဲ့ပတ်သက်တဲ့ capability တွေ benefit တွေနောက်က delivery dependency တွေ cost တွေ financial appraisal တွေ time scale တွေ milestone တွေ success criteria နဲ့ risk တွေအကြောင်းဆရာပြောတာဖြစ်တယ်ဒါတွေအကုန်လုံးကိုဒီ MGC 301 e-business เนาะ report ရေးတဲ့အခါမှာအဲ့ဒါတွေထည့်သွားရမယ် so this is those things you have to put into the e-business assignmentအဲ့ဒါပြောတဲ့အခါမှာเนาะအဲ့တော့เนาะအခုပြောခဲ့တာကတော့ MGC 301နဲ့ပတ်သက်လို့ပြောတာအဲ့တော့ MGC 302နဲ့ပတ်သက်တဲ့เนาะဒီ PowerPoint เนาะဒီ video ရှိတယ်အဲ့ဒါတစ်ချက်ကြည့်မယ်ကြည့်ပြီးတော့เนาะဆရာကိုအဆုံးသတ်မယ်အဲ့ဒါသဘောတော့တစ်ခုတော့ကြည့်ပါဗောလေဒါပေမဲ့ MGC 302ကနောက်တစ်ချိန်ဆက်တင်ဦးမှာSo we explain the network security, confidentiality. Only the sender, identity receiver, should access the message content, sender, and Christ message receiver Christ message. Authentication, sender receiver want to confirm the identity of each other.
message integrity sender receiver want to ensure message not altered in transit or afterwards without detection. Access or the availability. Service must be accessible and available to the user. Those are the important aspects of the network security. Computer network ရဲ့လုံခြုံမှုကတော့အဓိကပါပဲဆိုရင်စိတ်ကြုံကြီးစိတ်ချရမယ်။နော်ပို့တဲ့လူနဲ့လက်ခံတဲ့လူတွေကပဲဒီမှာပေးလိုက်တဲ့သတင်းအချက်လက်ကိုနားလည်ရမှာဖြစ်တယ်။နောက် sender ဆိုရင်ဒီ message ကိုပို့လိုက်တဲ့ receiver အဲ့ message ကိုနားအဓိပ္ပာယ်ပြန်ရမှာဖြစ်တယ်။ and authentication ကတော့ဘာလို့ sender နဲ့ပို့တဲ့လူနဲ့လက်ခံတဲ့တယောက်ကို identity ကိုသိချင်လို့ရတယ်။ message integrity က sender နဲ့လက်ခံပို့တဲ့လူနဲ့လက်ခံတဲ့လူတွေအားဆိုရင်တော့ဒီချက်လက်ကအပြောင်းလဲမရှိဘူးဆိုတာပြောရမယ်။ trans ဒီချက်လက်ကိုအပြောင်းလဲတော့ access and availability ကတော့ဗာလဲဆိုရင်အဲ့ဒီမှာသုံးပြီးတဲ့ service တွေအားဆိုရင်ရရှိနိုင်ရမယ်။သုံးတဲ့လူတွေလက်ခံနိုင်ရမှာဖြစ်တယ်။ So friend and enemy. This is in this case alias is a connect to the enemy. In this case through these ways we take out intercept and delete as a message. So this is really the in this ဒီမှာဆိုရင်ဒီနှစ်ယောက်ဒတာတွေပို့တဲ့အခါမှာဆိုရင်เนาะသူကကြားနေဝင်ဖြတ်ပြီးတော့အဲ့ data တွေဖြတ်တယ်ဟောက်ဘလော့ကရှောက်ပေါင်းပြိုတယ်အဲ့ဒါမျိုးတွေပြုလုပ်တယ်ဒါပါဆိုရင် intersection intruder လုပ်တယ်လို့ခေါ်တယ် so there are the bad guys are eavesdrop intercept the message actively insert the message into connection impersonalization face suppose so address in the packet hijacking take over ongoing connection by removing sender receiver inserting handset in the place denial of the service prevent the service from being used by the other those are the back points of this is that including in the network security breach အဓိပ္ပာယ်တော့ဘာလဲဆိုတော့ security လုပ်တဲ့အခါမှာဆိုရင်ပေးလိုက်တဲ့သတင်းချက်လက်ကိုကြားနေဝင်ဖြတ်ယူလိုက်တယ်နောက်ပြီးတော့ဆက်သွယ်မှုမှာဆိုရင်ထပ်ပြီးတော့သတင်းချက်တွေမလိုဘဲနဲ့ထပ်ထည့်လိုက်တယ်အပေါ်ကြီးထပ်ထည့်လိုက်တယ် impersonalization ရတော့ပါဆိုတော့တခြားမှာမှားတဲ့နေရာ source address တွေကိုအမှားပေးလိုက်တယ် hijacking ကတော့ဘာလဲဆိုရင်ပို့လိုက်တဲ့တွေရက်လက်ခံတဲ့လူတွေကိုမှဆက်သွယ်မှုတွေကိုဖယ်ရှားလိုက်ပြီးတော့မှသူကိုယ်တိုင်အဲ့ဒီနေရာမှာဝင်ယူလိုက်တာမျိုးတွေဒီနေရာတော့ service ကတော့တခြားလူတွေပို့မရအောင်အဲ့ service ကိုပြုလုပ်ခြင်းဒါပါလဲဆိုရင်ဒါ security breach ကိုပြုလုပ်တာတွေဖြစ်ကြတယ် So in this case, the language of psychotropy. Psychotropy means we put as a symmetric key. Psychotropy says so there will be all the identity keys are key. This key is a key. This one KB. So this key is taken out, and this identity key will be put. This is the psychotropy. The message will put the camera. The message will put the camera. Do a key here. ဒီ key ကသူကဝင်ယူပြီးတော့မှတူညီတဲ့ key ပြုတ်လုပ်ပြီးတော့ပို့ပေးတာမျိုးတွေဖြစ်တယ် So symmetric keys are psychotropy is this one is a play. So play is this one is a play. This play is that you can change this format. For this format is that this is psychotropy text. Substitution one thing to another. No, one thing for the another. တခုကိုညာတစ်ခုမှအစားပြန်ထည့်ပေးတာမျိုး I love you. So this one so psychotropy is a bot. I love you. So in this case, this one is another thing, the psychotropic. So in this case, the psychotropic ways are about this. So the bottom up pull like the salon sao, the chas salon sapian, a key net and told you. My idea must be S put him and left near my GK SD semi, you know, do H1 tell I may, Elohanu, however, say, psychotropic sit bar test will call it. Substitution sit bar. Substitution one thing for another. So the symmetries are key psychotropy is a KAB. So this one go to the psychotropy case, those KAB M, so KAB. So desacralization. The symmetric key is a boy and Alice share the same symmetric key KAB. Keys and Lorentz are substitution pattern, mono alphabetics are substitutions are sidebar. So the boys and Alice agree to the key value. အလေးပဲတော့ပါလဲဆိုတော့ဒီမှာသူကနေပြီးတော့ဒီကနေပို့မယ်ပို့တယ်ဆိုတာဒီပို့လိုက်တဲ့ test ကိုမှသူကနော်ကုတ်နဲ့ပြောင်းလိုက်တယ်ပြောင်းပြီးအဲ့ post ကိုပို့လိုက်တယ်ပြုတ်ပြီးဒီဘက်မှာအဲ့ post နဲ့အလေးပဲပြန်လိုက်တယ်အဲ့တော့ညီမကြီးကဒီမှာ M ဆိုရင် KABM ဒါဆိုရင်အလေးပဲပြန်လိုက်တာဖြစ်တယ်ဒါပါလဲဆိုရင်incitation နဲ့ desacralization လုပ်တယ်လို့ခေါ်တယ် so that
we had to utilize the data standard to make this site photo in encryption standard, data encryption standard DES. So တို့အနေနဲ့အဲ့လိုเนาะအထိပ္ပယ်ပြန်မယ်ဆိုရင်သတ်မှတ်တဲ့နည်းလမ်းစဉ်ကိုအသုံးပြီးတော့အဲ့ key တွေကိုအထိပ္ပယ်ပြန်မှာဖြစ်တယ် So the public key psychotropy. So this is a public key from the plain text set. So this is a simple text can be discrete. These cyber questions are algorithm and it will interpret. ဒီကနေပြီးတော့ report လိုက်တဲ့ message ကိုမှเนาะသူကနေ key ကိုသူကပို့လိုက်တယ်ပို့တဲ့ key ကိုသူကယူပြီးတော့ပြန်အတိတ်ပဲပြန်မှာဖြစ်တယ် So that in this case those are the formula we had to utilize အတိတ်ပဲအဲ့တော့အတိတ်ပဲပြန်တဲ့အခါမှာဆိုရင်တော့ algorithm မှာဆိုရင်ပထမ key မှာဆိုထည့်ပေးရမယ်နောက်ပြီးလိုက် key ကိုအတိတ်ပဲပြန်ရမှာဖြစ်တယ်အဲ့ဒါကိုဒါသင်္ချာနည်းများချင်းနဲ့ဒီလိုရေးပြတာဖြစ်တယ် Those are the algorithm to encryption algorithm So that in this case, authentication, Paul want to at least to prove the high identity to him. In this case, we have to utilize this photo ID. So that this identity is we take this ID and that we steal the ID. အဲ့တော့ဥပမာအဖြစ်เนาะဒီနှစ်ယောက်ဟာဆိုရင်တယောက်နဲ့ပြီးကျင်တယ်ဆိုရင်တော့ ID ပြဖို့လိုတယ် ID ပြဖို့လိုတယ်ဆိုရင်အဲ့ ID ကိုပြမယ်အချက်လက်တွေကိုဝင်ပြီးခိုးယူတာဒါ network က breach လုပ်ခံလို့ခေါ်တယ် So that Paul want to at least to prove the high identity to him. So they also the photo ID. So that in this case, it's these two people they don't know each other. So that we take out and then he will use a fake ID. အဲ့တော့တရားနဲ့တရားပါဆိုရင်လားသူကတိုးနေကမသိတကယ်လို့မသိကြဘူးဆိုရင်သူကဂျားကနေပြန်ဝင်ပြီးတော့သူကဝင်ပြီးခံဆောင်လို့ရတယ် So that authentication is another try. So that in this case IP address. IP address you have to utilize. So in this case, IP address bindings this is the identification. That opponent လူနဲ့ဆက်သွယ်တဲ့လူကြားမှာဆိုရင်အဓိကကတော့ IP address internet protocol access ကိုထားရတယ်ဒါမှလည်း identification သတ်မှတ်လို့ရမှာဖြစ်တယ် So those identification of internet protocol by taking of the internet protocol, there will be there. It can make the fake ID. Hello, so the IP address ကိုသူကဂျာအစားဝင်ပြင်းရဖြင့် fake ID ကိုပြုလုပ်နိုင်တယ် So the digital signature the psychographic technique analogous to handwritten signature. Those psychographic technique is similar to the handwritten signature. This is for identity key. Digitally sign the document as here the document on our creator. Verifiable, non-forgeable. Receiver like can produce someone therefore and no one else must have the signed document. အဲ့ဒီပြတော့ sign ထိုးလိုက်တယ်ဆိုတဲ့ဒီပြဆိုရင်ဒီလက်မှတ်ကကိုယ်ပိုင်ပြုလုပ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြတယ်အဲ့ဒါမှ electronic နည်းနဲ့เนาะဒီ sign လုပ်လိုက်ဆိုရင်ဒီ electronic နည်းကဒီထုတ်လုပ်တဲ့လူကပဲเนาะပိုင်ဆိုင်တဲ့ဆိုတဲ့အချက်ကိုသတ်မှတ်ဖော်ပြခြင်းဖြစ်တယ်ဒါကို psychographic technique လို့ခေါ်တယ် So the security hole, that time that a security hole can be happen because of they are given that everything if between these two he is taken out, so that everything he intercept, so that will be the security hole happen. It will set when who jama so you know the jar when your journey PM you like in api, don't have set the passenger are going to be there, have a way, low your move, just season. The digital signatures are simple signature for the messages, both side and by the encryption with his private key, creating the side message to the other people. So, the message alone, you let the message in to other who Sakaway, he like gave you a poking today. I was say charm today. Those are the digital signature. So, that in this case, are those signature, we have to utilize the public key. So, public key are sent so that. By this way, the receiver can verify both sign and no one else sign in, both sign and or not. Those are reputation. At least can take the MS signature to the code and put the boy sign. So, let's say a DBA, who are the sign look like this way. The sign out the sharp blue sign no meow. Meow saying that the one look that's why we want it. A check like you, your mark, the sign out, they are in it. Set your. ဆက်လို့ရတယ်
our digital signature လုပ်တယ်လို့ခေါ်တယ် The message digest computationally expensive to public key encrypt a long message အဲ့တော့ဒီလို message တွေသိများလုံးနေဆိုတော့ဒါပါလေဆိုရင်နော်ခက်ခဲမှုရှိတယ်သိပဲပြန်မှုရှိတယ် high functional property many to one produce face side message digest given message digest is a computationally infeasible to find such tests အဲ့တော့ဘာလဲဆိုရင်ဒီ message တွေကသိပြီးရှိတယ်ဆိုတော့အဲ့လိုအထိပ္ပယ်စကားဝတ်နဲ့ပြန်ဖို့ခက်ခဲမှုရှိတယ်So there are the internet checksums format ဒါ internet ပုံစံနဲ့ ASCII2 format နဲ့ဟောလုပ်တဲ့ message တွေဖြစ်တယ် So this is a digital signature that message so this is a hash function code digital signature and encrypt a message given and then after that this one take into the inside message code to here digital signature describe and also the last message also hash function so the way we take it out the digital signature အဲ့တော့ message ကကြီးတယ်ဆိုတော့ hash function ကိုပေးရမယ်ပေးပြီးတော့မှdigital signature လောက်လာမယ်ပြီးတော့မှအဲ့ဒါလေးကိုဒီလိုစကားပွဲနဲ့လုပ်ပြီးထည့်လိုက်မယ်အဲဒီပို့လိုက်တဲ့ဟာကနေဒီကနေဒီကိုရောက်သွားတယ်ရောက်သွားတဲ့အခါမှာအဲ့ဒါကိုပြန်ယူလိုက်မယ်ပြန်ပြီးတော့ hash function နဲ့ပြန်ပြီးတော့ဒီ price လုပ်လိုက်ပြီးတော့မှပြန်ယူလိုက်တာဖြစ်တယ်ဒါပါလဲဆိုရင် digital signature နဲ့တော့ပို့လိုက်တဲ့ပုံစံနဲ့ပြန်လက်ခံတဲ့ပုံစံကိုပြထားတာဖြစ်တယ် So that those are the hash functions are algorithm you can see in this diagram the hash function နဲ့ algorithm ကိုရေးထားတဲ့ပုံကိုပြထားတာဖြစ်တယ် So that key distribution center in this case the important one is that sender receiver have to utilize a key those keys have to be sent by the one distribution center so that the servers share the different secret key with each register user so that for example you are going to open the PO box so you must have the key those keys are distributed by the key distribution center အဲ့တော့စာပို့လိုက်မယ်ဆိုရင်ကိုကစာအုံးမှကိုသက်ဆိုင်ရာနော် post office box ကနေသွားယူဖို့ဆိုရင်သူက key လိုတယ်အဲ့ key ကိုပေးရမှာဖြစ်တယ်အဲ့ key သုံးပြီးတော့လည်းဒီကိုဖြည့်စီရမှာဖြစ်တယ် Those are key distribution center means the people are we go to the key distribution center and the key distribution center as a key or this receive the key and then send the key to the other people utilize so this is the key distribution center now ကိုက PO box ကိုတခြားလူကပွားပြီးထုတ်ပေးစေဆိုရင်ပထမဆုံးကိုက PO box ကနေ key ကိုပွားပြီး post office ကနေ key ပွားယူရမယ်ရတဲ့ key ကိုသုံးပြီးတော့မှကိုအဲ့ key နဲ့တော့ကိုအစားထိုးပြီးပွားပြီးလုပ်စေခြင်းတဲ့လူတွေပို့ပါမယ်အဲ့တော့အဲ့လူကနေအဲ့ key နဲ့ message ကိုပြန်ယူတာဖြစ်တယ်အဲ့လိုပဲ internet မှာလည်းပဲနော်ကိုကပထမ security key ကိုယူလိုက်ရမယ်ယူပြီးအဲ့ security key နဲ့ message ကိုပို့လိုက်မယ်ပို့ပြီးတော့ဒီလူကနေအဲ့ message ကိုပြန်ပြီးတော့ဆက်သွယ်လို့ရမှာဖြစ်တယ်ဆိုတော့ key distribution center ဆိုတာ example so that in this case certifications are authority so when you want to get this PO box key you have to protect your identification similarly if you are using the internet system to get the internet security key you have to register and you have to provide your identity so this is the certification authority rules so therefore the certification authority rules are the or in this case certification authority rules have to provide the appropriate identity and digital certificate this is the ways we can send the digital certificate to receive the public key အဲ့တော့အဲ့ဒီမှာကိုကနေနေရဆိုရင် post office က key ကိုလိုချင်တယ်ဆိုရင်ကိုက post office မှာ key သွားချောင်းရင်ကိုက ID ပြရတယ်ပြတော့မှ ID ကိုထုတ်ပေးတယ်ရတဲ့တော့ key ကိုအဲ့တော့မှဆိုရင်ကိုကအဲ့ဒီလုပ်ငန်းစဉ်ကိုပြုလုပ်ရမှာဖြစ်တယ် so therefore the those certificate digital certificate contain those feature ဒါပါလဲဆို digital certificate ရဲ့ပုံပြလာတာဖြစ်တယ် so this is the certificate owner ဘယ်သူပိုင်းသလဲ information about the certificate issue ကဘယ်သူကထုတ်ပေးသလဲvalidity date and the digital signature issuer those things are provided so are the digital certificates authority so therefore there's in the systems where you use security in this case we have to utilize the administrator network and the public internet we have to provide the firewall as firewall means isolate the organization internet net from the larger internet allowing some packets to pass blocking the others firewall ရဲ့အဓိပ္ပာယ်တော့ပါလဲဆိုရင်စီမံခန့်ခွဲတဲ့ network နဲ့ဒီအများပြည်သူသုံးတဲ့ internet ရှိတယ်သူ့ကြားထဲမှာစနစ်တစ်ခုထပ်လာတယ်အဲ့ဒီစနစ်တစ်ခုကဆိုရင်သတ်မှတ်ထားတဲ့เนาะ
တရင်အချက်လက်တွေပဲဖြတ်သန်းနေတယ်ကျန်တာတွေကိုတားဆီးတယ်ဒါဆိုရင် firewall လို့ခေါ်တယ် Why is the firewall prevent the denial of service attacks prevent the illegal modification access of internet data allow only the authorized access to inside network and two types of the firewall application and the packets of data those are the use of the firewall ဘာလို့ firewall ပြုလုပ်ရတယ်လဲဆိုတော့အဲ့ဒီလုပ်ငန်းစဉ်ကိုကိုကတခြားလူတွေကကိုယ့်ရဲ့လုပ်ငန်းစာserver ကိုသုံးလို့မရအောင်လို့အများကြီး overflooding မဖြစ်အောင်ဒါကာဝယ်တယ်နောက်ပြီးတော့တခြားလူတွေကကိုယ့် data တွေကိုဝင်ပြီးတော့မှတိုးချဲ့လိုက်တာတွေပြောင်းလဲလိုက်တိုင်းမဖြစ်အောင်ပြုလုပ်တယ်သတ်မှတ်ထားတဲ့လူပဲဒီ network ကိုဝင်လို့ရတယ်အဲ့တော့ firewall ဆိုရင်သုံးတဲ့ level မှာရှိတဲ့ firewall နဲ့ packet filter နဲ့ဆိုတဲ့ firewall နှစ်ခုပါတယ် so the packet filtering means this is a packet filtering all the router internet packets by packets are filter ဒီမှာ packet filtering ရတော့ဒီ internet router ရှိတယ် router မှာဆိုရင်ဒီဖြတ်သန်းတဲ့ data တွေကို packet by packet filter ဖြစ်တယ်ဆို internet network connect to internet via the router firewall router filter the packet by packet decision to forward and draw the packet based on the so IP address TCP ID ICMP message TCP SYN အဲ့တော့ဒီမှာဆိုရင်ဒီ packet တွေကိုဘယ်ဟာတွေကဖြတ်သန်းခွင့်ပြုလဲဘာလို့တားမလဲဆိုရင် IP address ကိုဒီအချက်တွေမူတည်ပြီးတော့မှ